မင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ခါ channel ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဒီကနေ့မှတင်ဆက်ပေးမယ့်ဝတ္ထုလေးကတော့ဆရာကြီးတင်ွယ်မောင်ရဲ့သမောဆက်ဆွဲဝတ္ထုလေးကိုအပိုင်းလေးအနေနဲ့တင်ဆက်ပေးသွားမှာပါ channel လေးကို like and subscribe လုပ်ထားပြီးပါဦးဘေးနားကလူဒီဘဲလူတွေနေပေးထားပါအောင်ခင်ဗျအလီကိုဟင်အပိုင်းသုံး1962ခုနှစ်မတ်လ1ရက်နေ့ဆော့ဇရနိုင်ငံဆွီဒင်မြို့ကလာတဲ့ဆွစ်ကျောင်းပိုင်းလေးရင်ပြန်ကတော့အချိန်မမှန်ရောက်လာပြီးအာဂျင်တီးနားနိုင်ငံဗီနိုဇာရီမြို့တော်အဇီဇာလီစိတ်ရဲ့ပြမလမ်းကြောင်းတိုင်းတပြည့်ပြည့်လှည့်ဝင်လာတယ်။လေရင်ဘောကပထမဆုံးဆင်းလာကြတဲ့ခရီးသည်တွေထဲမှာစမတ်ကြကြဝတ်ဆင်ထားတဲ့ဂုံသိကြီးတူဦးလေးပါဝင်ပါတယ်။သူကလေရင်ဘောမှာပထမတန်းအခန်းမှာတော့အေးစိတ်ညင်သက်စွာလိုက်ပါလာရင်ဘာသာမျိုးစုံနဲ့ရေးသားထားတဲ့သတင်းစာတွေနဲ့စီးပွားရေးသတင်းတွေကိုဖတ်ရှုလိုက်လာခဲ့သူပါသူကဘယ်သူမှလေးစိတ်မှလာမကြူဘူးလူဝင်မှုကြီးကြပ်ရေးဌာနတွေမှာထုံးစံတိုင်းဖြစ်တဲ့ကိစ္စတွေပြုလုပ်ပြီးတာနဲ့သူအပြင်ကိုထွက်လိုက်ပြီးတက္ကစီတစီးလမ်းခေါ်လိုက်ပါတယ်ခုံတယ်ကြီးကတက္ကစီမောင်းသူကိုသူဒီမျိုးကိုမရောက်ဘူးတဲ့အတွက်ဟိုတယ်တစ်ခုကိုပို့ပေးဖို့ပြောလိုက်ပါတယ်တက္ကစီမောင်းသူကသူ့ကိုမျိုးတော်ကြီးရဲ့နာမည်ကြီးလမ်းမကြီးဖြစ်တဲ့အဗေနီဒာတူဖယ်ရီဂျူလီယိုလမ်းကကျော်ကြားတဲ့ဟိုတယ်ကိုပို့ပေးခဲ့ပါတယ်။ဟိုတယ်မှာဂွန်သက်ကြီးတဲခုဘူးစီရင်သွင်းတဲ့အခါမှာနာမည်ကခမီအာမင်တာဘတ်ဖြစ်ပြီးအလုပ်ကငါထုတ်ကုန်ရောင်းချသူကုံသေးလို့ရေးလိုက်တယ်။သူ့ရဲ့နိုင်ငံကူးလက်မှတ်ကသူဟာစီးရီးယားလူမျိုးဖြစ်ကြောင်းပြသနေပါတယ်။မင်းနဲ့ပိုင်းတဲမှာပဲတာဘတ်ကအမေဒီနာဒူဖယ်ရီဂျူလီလမ်းမမှာအေးစီးစွာနဲ့လမ်းလျှောက်နေတယ်။အာဂျင်တီးနားသမ္မတကြီးဖီရွန်ကပဲရစ်မှာဇနီးတဲ့အီဗာနဲ့လက်ပတ်ပြီးအပြင်မှာပဲရစ်ကရွန်ဇလဲစီလမ်းမကြီးအတိုင်းဒီအဗီဒီတာလမ်းမကြီးကိုပြန်လည်တိဆောက်ခဲ့တယ်လို့ဟိုတယ်ဆေးကကိုဟင်ကိုခုံကျုံဝင်ကြွားစွာနဲ့ပြောပြလိုက်ပါတယ်ဒါဘတ်ကဖီရိုဇာရီမြို့ကိုရောက်ပြီးစားမှာပဲရဲတရဘက်အတော်ကြာမှအလုတ်အလွတ်များသွားတယ်မနက်စောစောဟိုတယ်ကထွက်သွားပြီးမိုးချိုတဲ့အထိအပြေမနေခဲ့တယ်ရဲတော်တော်ကြာတော့တခြားတဲကိုစရာအိမ်ခန်းတွေ့နေပြီဖြစ်တော့ပြောင်းရှိတော့မယ်လို့ကိုဟင်ကဟိုတယ်ဆေးကိုပြောလိုက်တယ်သူကဟိုတယ်ကတိမ်မဝေးတဲ့တာကွာရာလန်အမှတ် 1405 မှာရှိတဲ့ဈေးကြီးတဲ့အခန်းတစ်ခန်းကိုငှားရမ်းလိုက်ပါတယ်။ဒါဘတ်ကသူ့ရဲ့ကုန်သွယ်မှုလုပ်ငန်းမှန်သမျှကိုအဲဒီတိုက်ခန်းကနေပြီးကင်တွေဆောင်ရွက်ပါတယ်။နိုင်ငံခြားမြို့တမြို့မှာရောက်နေတဲ့ခရီးသည်တွေလုံနေကြအတိုင်းဒါဘတ်ကဗီရိုဇာရီမှာမိမိတို့စီးရီးယားလူမျိုးတွေလာရောက်စားသောက်နေကြဖြစ်တဲ့ကာဖေးနဲ့စားသောက်ခန်းတွေကိုအလင်းမြန်ရှာဖွေခဲ့တယ်။သိတော့မခင်းရင်လာဘူး။အာဂျင်တီးနားနိုင်ငံနဲ့အထူးသဖြင့်ဗီရိုဇာရီမြို့တော်မှာအရဲလူမျိုး9သိန်းလောက်နေထိုင်ကြတယ်။သူတို့ကဇာတိကနိုင်ငံသားတွေရဲ့မကျေနပ်မှုကိုခံယူပြီးအာရဗ်မဟုတ်သူတွေနဲ့ရောနှောဖို့ကြိုးစားကြတယ်။အမှန်စစ်စစ်ဒီလိုရောနှောပေါင်းသင်းခြင်းဖြင့်လူမျိုးရေးအပြင်လွတ်လပ်တဲ့ယဉ်ကျေးမှုငယ်တစ်ခုအသေးစားတည်ထောင်ဖို့စိတ်ကူးကြတာဖြစ်ပါတယ်။ဒီလိုနဲ့ဗီရိုဇာရီမျိုးတော်မှာစီးရီးယားလက်ဗနွန်နဲ့တခြားအရှေ့လယ်ပိုင်းဒေသကလူမျိုးတွေညနေတိုင်းတွေ့ဆုံပြီးစကားပြောကြ၊ကျွေးရန်ပြစ်ပြီးရွှေရတဲ့ဂျာကစားနည်းတွေကစားကြနဲ့စူးစီးမိကြတယ်။စုံစမ်းမေးမြန်းမှုတွေပြုပြီးတဲ့နောက်ဒါဘတ်ကသူအဆင်ပြေတဲ့နေရာတစ်ခုကိုရွေးလိုက်တယ်။မလာညာညမှာလူတူဦးကညစာစားပြီးအဲ့ဒီညာကိုထွက်သွားခဲ့ပါတယ်။အော်ရက်တိုကဘင်ကိုသဘောအရပြူငါဘောရဲ့ယင်းနှိတတ်တဲ့သဘောရှိပါတယ်။ဒါကြောင့်ဒါဘတ်ကမကြခင်မှာအော်ရက်လူမျိုးအုပ်စုတစ်ခုနဲ့စကားဝိုင်းမှာလက်ဆောင်ကြတယ်။သူကလူသစ်ဖြစ်နေတော့သူ့အကြောင်းကိုလူတွေကဝိုင်းမိကြတယ်။ပရိသတ်ကသိပြီးတော့မှဘွဲမတောင်းလိုက်ရဘူး။ဒါဘတ်ကသူ့ဘဝဆက်ဆံကိုပြန်ပြောင်းပြောပြတယ်။သူ့ရဲ့ဖခင်အာမင်နဲ့မိခင်ဆိုင်ရာတို့ကလွန်ခဲ့တဲ့နှစ်ပေါင်းများစွာကစီးရီးယားကထွက်ခဲ့ပြီးတော့မှလက်နက်နိုင်ငံကိုပြောင်းရွှေ့ပြီးဘေရိုမျိုးတော်မှာစီးပွားရှာဖွေပြီးတော့မှနှမပြည့်သူအီနာကိုလည်းဖွားမြင်ခဲ့တယ်။နှမကလေးကကလေးဘွားမှာပဲတည်ဆုံးခဲ့တယ်လို့ဆိုပါတယ်။လောကကြီးကသူတို့မိသားစုမျှော်လင့်ထားသလိုဖြစ်မလာဘူး။ဒါကြောင့်သူတို့အီဂျစ်နိုင်ငံကိုရှေ့ပြောင်းသွားပြီးအလက်ဇန်ဒရီးယားမြို့မှာအခြေစိုက်နေထိုင်ကြတယ်။ကမီတာဘတ်ကအဲ့ဒီမြို့မှာပဲကြီးပြင်းခဲ့တယ်လို့ဆိုရပါမယ်။ဖခင်ပြည်သူကသူတို့အားလုံးစီးရီးယားနိုင်ငံသားအဖြစ်ကိုမစွန့်လွှတ်ကြဘူးတိုက်တွန်းပြောကြခဲ့ပြီးသားပြည်သူကိုစီးရီးယားနိုင်ငံရဲ့လူမျိုးပေါ်ချစ်စစ်ကိုမွေးမြူစေခဲ့တယ်။ဖခင်ရေတေကန်ဒီမှာဒါဘတ်စ်ကတနေ့နေ့တစ်ချိန်ချိန်မှာစီးရီးယားနိုင်ငံကိုပြန်သွားမယ်လို့ကတိပေးခဲ့ကြအောင်သူကမိတ်ဆွေတွေကိုပြောပြပါတယ်။1948ခုနှစ်ကသူအသက်18နှစ်မှာဦးလေးတော်သူတို့ရဲ့အကူအညီနဲ့ဖေရိုဇာရီမြို့တော်ကိုမိသူခီးထွက်ခဲ့ပုံကိုဒါဘတ်စ်ကမိတ်ဆွေတွေကိုပြောပြပြန်တယ်။သူနဲ့သူ့ရဲ့မိသားစုကဒီကစီလမ်းမှာအထည်လေးလုပ်ငန်းတစ်ခုစတင်တည်ထောင်လုပ်ငန်းခဲ့ပေမဲ့ခံစားမလာတော့ချက်ချုံကြအောင်မွေးတီသွားခဲ့တယ်လို့ဆိုပါတယ်။ကမီတာဘက်စက်မိဘနှစ်ပါးစလုံးခွဲလွန်သွားတဲ့အခါသူကမိဘလက်ငုံလုပ်ငန်းကိုဆက်လက်လုပ်ကိုင်းကထုတ်ကုန်ကုမ္ပဏီကြီးတစ်ခုအဖြစ်အောင်မြင်လာခဲ့တယ်။သူကမကြာမီကဥရောပတိုင်းမှာနေထိုင်ခဲ့ပြီးမဲ့
အခုဗီနိုဇာရီမှာပြန်လည်ပြီးတော့မှအခြေဆိုင်တော့မယ်လို့ဆိုပါတယ်သူကနားထောင်နေသူတွေကိုသူအမြဲတမ်းယူဆောင်လာလေးရှိတယ်သူရဲ့မိသားစုဓာတ်ပုံကလေးတွေကိုခုံယူစွာနဲ့ပြသတယ်သူရဲ့ခန်းမှာဓာတ်ပုံအယ်ဘမ်လေးရှိသေးတယ်ဆိုပြီးတော့မှမိတ်ဆွေတွေကိုပြောရင်ကရှေ့ဘက်မှာသူခန်းကိုလာရောက်လဲပတ်ကြဖို့မိတ်ဆွေတွေကိုဖိတ်ကြားခဲ့တယ်အဲ့ဒီညမှာခမီးယာမင်ဒါဗက်စ်ကသူရဲ့ခန်းကိုအလွန်နောက်ချပြီးပြန်ရောက်ပြီမဲ့သူအခြေအနေနဲ့သိမှုဖြစ်ခဲ့ရတယ်အဲ့ဒီညနေရဖို့သူ့အထွတ်အောင်မြင်မှုတည်းဆိုရပါမယ်သူရဲ့မိတ်ဆွေတွေကသူတို့နဲ့စကားလက်ဆုံးကြားခဲ့တဲ့ဒီရင်ကြီးဖော်ယူတဲ့လူစင်ဟာဘသူမှမဟုတ်ဘဲနဲ့ဆရာကြီးဒါဗစ်ရဲ့တောက်ပြောင်ထူးချွန်လာတဲ့သင်တန်းသားအလီကိုရင်ဖြစ်တယ်ဆိုတာကိုစိုးစင်းမြမေးမိကြဘူးအလီကိုရင်ဟန်ဆောင်ကရမဲ့ဆက်ဆောင်ပုဂ္ဂိုလ်ကိုဖန်တီးရမှာအလွန်ကူမှတိကျသေးကြစွာပြင်ဆင်ကြရပါတယ်သူ့ကိုပိုက်စိတ်တိုက်စစ်စီထောင်လမ်းမယ်လို့မော့ဆက်ဘွဲကြီးကသိရှိထားတယ်ဒါကြောင့်သူရဲ့နောက်ကျောင်းရာဇဝင်ကိုဖန်တီးရမှာအပြေအနာစားလုံးဝမရှိဇင်းလုံးလျှော့ဖြစ်နေရပါတယ်။ဒါကြောင့်မေကိုရင်ဝင်ရမယ့်ဟန်ဆောင်ပုဂ္ဂိုလ်ကိုတကယ်ရှိခဲ့ဘူးတဲ့လူတို့ရဲ့ဘဝမှာအခြေတည်ပြီးတော့မှဖန်တီးလိုက်တယ်။အဲ့ဒီပုဂ္ဂိုလ်ကအာဂျင်တီးနားနိုင်ငံကိုပြောင်းရွှေ့သွားခဲ့တဲ့လက်နက်လူမျိုးကမီတာဘတ်စ်ဖြစ်ပါတယ်။အလီကိုရင်ကအာဂျင်တီးနားကိုတစ်ခါမှမရောက်ဘူးပေမဲ့သူ့ရဲ့တန်းတဝက်လောက်နေထိုင်ခဲ့တဲ့အခြေအနေသဘောအရဖီနိုဇာရီမျိုးတော်ကိုသူသိရှိရမှာဖြစ်ပါတယ်။သူဟာအစ္စရေးနိုင်ငံကမထွက်လာမီရတရဘတ်နေငယ်ကဖီနိုဇာရီမြို့ရဲ့မြေပုံတွေနဲ့ဓာတ်ပုံတွေကိုလေ့လာခဲ့ရပြီးတော့နေရာများစွာအလွတ်မှတ်သားမိအောင်စူးစမ်းခဲ့ရတယ်။ဓာတ်တပ်ပူပြီးခရင်ပင်ပန်းခဲ့ရတဲ့အချက်ကတော့သူဟာသူ့ရဲ့မိသားစုနဲ့လာပေါင်းများစွာခွဲခွာနေထိုင်ခဲ့ရတာကိုကြည်ကြည်နဲ့နဲ့လက်ခံခဲ့ရတဲ့အဖြစ်ပဲဖြစ်ပါတယ်။မိသားစုနဲ့ခွဲခွာပြီးအထီးကျန်ဘဝမှာနေရတာကဒီလောက်ထိတ်လန့်ကြောက်ရွံ့စရာကောင်းမယ်လို့သူမထင်မှတ်ခဲ့ကြောင်းကိုရင်ကဒါဗစ်ကိုဖွင့်ဟဝန်ခံပြောခဲ့ရှာတယ်။ညနေတိုင်းကိုအိမ်ပြန်ရောက်သွားရင်သူရဲ့ဇနီးနဲ့သမီးငယ်ကလေးကိုနှုတ်ဆက်တဲ့အခါမှာသူ့ကိုယ်သူကမီယာမင်ဒါဗက်စ်လာအလီကိုရင်လာမခွဲခြားတတ်တော့တဲ့စိတ်အခြေအနေမှာသူရောက်နေခဲ့တယ်။အာဂျင်တီးနားကိုရောက်တဲ့ကသူကသူ့ရဲ့မိသားစုနဲ့ပို့ပြီးမှခင်းကွာလာတယ်လို့ဒါဗက်ဆိုတဲ့ဘဝမှာလုံးဝစိတ်ရောကိုယ်ပါဇက်မြုပ်နေရတော့မှဖြစ်ပါတယ်။အေဇွေးနိုင်ငံကထွက်ခွာမဲ့နေ့ကိုရောက်လာခဲ့ပြီ။ကိုရင်ကလေစိတ်ကိုဂီဒီယွန်မီရှိတဲ့အရာရှိကလေးတို့လိုက်ပါပြီးကားနဲ့ရောက်လာတယ်။ဂီဒီယွန်ကနောင်တော့ကိုရင်နဲ့အေဇီထဏာချုပ်အကြာဆက်သွက်ပြီးမှရေဒီယိုအသံဖမ်းသူဖြစ်လာပါတယ်။အလီကိုရင်ရထားတဲ့အမိန့်တွေကရှင်းလင်းတိကျလာတယ်။သူကဆော်ဒရန်နိုင်ငံဇူရစ်မြို့ကိုလေယာဉ်နဲ့သွားပြီးအဲ့ဒီမြို့မှာဆင်းရမယ်။အဲ့ဒီနောက်သူကလေစိတ်ကဘက်စကာစီးပြီးတော့မှ Sun of Strax အရက်အစုံမှာရှိတဲ့ဘိုးဘူတာယုံဘေးကလန်တလန်မှာဆင်းရမယ်။လေယာဉ်ထွက်ကန်ပြီးမှဂီဒီယွန်ကကိုရင်ကိုငွေသားဒေါ်လာ900ပါတဲ့စက်ကွေးအဖြူတစ်လုံးကမ်းပြီးလိုက်တယ်။ဒီငွေကသူ့ရဲ့သွားလာစရိတ်ဖြစ်ပါတယ်။နိုင်ပေါင်းတော်ချသွားတဲ့အခါကိုရင်တယောက်ဇူရစ်မြို့မှာဆော့စ်လေချောင်းပိုင်းဘက်စ်ဘောကသူ့ကိုကြိုတင်ပြောထားတဲ့နေရာအတိအကျမှာဆင်းလိုက်တယ်။အဲဒီကချက်ချင်းဆိုသူလူတယောက်သူနာချင်းကပ်လာပြီးသူ့ကိုဟီဘရူးဘာသာနဲ့နှုတ်ဆက်လိုက်တယ်။ကျွန်တော်အစ္စရေးစာရင်ကြပါခမရအလီကိုရင်မလား။သူတို့နှစ်ဦးလက်ဆွဲနှုတ်ဆက်ကြတယ်။စာရင်ကြကဂုံတဲ့တူဟန်ဆောင်ထားတဲ့မော့ဆက်အရာရှိတူဖြစ်ပြီးတော့မှနောက်သုံးရက်အကြာအသေးစိတ်အပြန်အလှန်သုံးသက်လေ့လာကြပြန်တယ်။ကမီယာမင်ဒါဗက်စ်အသွင်ဆောင်တဲ့အခါကိုဟင်ကတောင်အမေရိကနဲ့ဥရောပဒေသနှစ်ခုအကြားသွင်းကုန်ထုတ်ကုန်လုပ်ငန်းတွေလုပ်ကိုင်တဲ့ရေချောင်းနဲ့လေချောင်းကုန်စည်လုပ်ငန်းရှင်တို့ဖြစ်လာရပါမယ်။အဲ့ဒီအချက်မှအမားမရှိစေဖို့အလီကိုဟင်ကအဲ့ဒီလုပ်ငန်းနဲ့ပတ်သက်တဲ့ကုန်စည်ပလဲနီးနေတဲ့ရတွေကိုအပူတပြင်းလေ့လာသင်ကြားထားပြီးဖြစ်ပါတယ်။အထူးသဖြင့်ဒီလုပ်ငန်းလှုပ်ဆောင်နေစဉ်ရေသားသုံးဆက်ပြောဆိုရမယ့်စီးပွားရေးဘာသာစကားအသုံးလုံးတွေကိုဂရုစိုက်လေ့လာထားခဲ့ပါတယ်။ဆလင်ဂျာကသူ့ကိုဆွစ်ဇာလန်ဘန်တစ်ခုမှာဖွင့်ထားတဲ့ချက်လက်မဲ့ဆောင်ထုတ်ပေးလိုက်ပြီးရှင်းလင်းပြောပြလိုက်တယ်။ဘယ်တောင်အမေရိကကုန်တယ်ပဲဖြစ်ဖြစ်ဒီချက်လက်မဲ့ဆောင်မျိုးမရှိရင်မရတည်နိုင်ဘူးလို့ခင်ဗျားသိထားပါ။ဆလင်ဂျာကကိုရင်ကိုဇူရစ်မှာရှိတဲ့ဆိုင်တွေကိုခေါ်သွားပြီးအကောင်စားအဝတ်တွေကိုချက်လို့စီးပါတယ်။အပေါ်အဝတ်စုံတွေနဲ့လက်ကင်ဘွားတွေကအစအကောင်စားပိတ်စတွေနဲ့ကြီးချက်လို့စီးပါတယ်။ကိုရင်ကသူ့ကိုလာခဲ့တဲ့ဟန်ဆောင်မှုလုံးဝမရှိတဲ့အဝတ်စားတွေနဲ့အဲ့ဒီဝတ်စုံတွေကိုလဲလှယ်ထားခဲ့ရတယ်။အဲ့ဒီနောက်မှာကိုရင်ကဆာလင်ဂျာကတဆင်ဇနီးနာရီယာစီကိုစာရေးဆက်သွယ်ဖို့ဇူရစ်မြို့မှာရှိတဲ့ဆာရက်တရရဲ့ဆာရက်ဘုံနံပါတ်တစ်ခုကိုလည်းမှတ်သားထားလိုက်ပါတယ်။နာရီယာကအခန်းကိုရောက်လာတဲ့အခါဆာမန်သမျှမှာအာဂျင်တီးနားနိုင်ငံရဲ့ဒစိကောင်းတစ်လုံးမှမပါလာစေလို့သောသဘောပဲဖြစ်ပါတယ်။ဆာလင်ဂျာကအလီကိုရဲ့ဟန်ဆောင်ဘွားကိုလူအများယုံကြည်တဲ့ယုံကြည်လာစေဖို့အထောက်အပံ့စီမဲ့ဓာတ်ပုံတွေကိုသူ့ရဲ့ခန်းထဲမှာရှိတဲ့ခရီးဆောင်သစ်တာတစ်လုံးထဲကထုတ်ယူပေးလိုက်ပါတယ်။အဲဒီဓာတ်ပုံတော်များများကနှစ်နဲ့ချွတ်ချွတ်စစ်ဆေးခြင်းကိုတော့လှည့်ပြကြော်လွားနိုင်တဲ့ဓာတ်ပုံအထုတွေဖြစ်ပါတယ်။
နောက်ဆုံးမှာဗီနိုဇာရီမြို့တော်ကိုသွားဖို့လေရင်ကွင်းကိုအသွားလမ်းမှာပဲလီကိုရင်ကကမီယာမင်တာဘက်စ်အမီနဲ့အပြစ်မရှိအောင်အထုလုပ်ထားတဲ့ပတ်စပို့နိုင်ငံကူးလက်မှတ်ကိုလဲလှယ်ယူလိုက်ပါတယ်။အလီကိုဟင်းရဲ့ဘဝတပြည့်လဲခြင်းလုပ်ငန်းပြီးစီးသွားပါပြီ။အာဂျင်တီးနားကိုရောက်ပြီးတော့မကြာခင်မှာအလီကိုဟင်းကမိမိအားအီဗရာဟင်းလို့တည်ထားတဲ့တရှိုးတူဦးနဲ့ဆက်သွယ်ခဲ့ပါတယ်။သူတို့နှစ်ဦးကကြိုတင်စီစဉ်ထားတဲ့အတိုင်ကိုဟင်းရဲ့ဟိုတယ်ကတိတ်မဝေးတဲ့ကော်ဒီနော့စ်ကဖေးမှာတွေ့ဆုံကြတယ်။အီဗရာဟင်းကကိုဟင်းကိုငားထားတဲ့ရုံငန်းအဆောက်အုံတွေကရီးယားဒဇာဘလာတွေနဲ့သူ့ရဲ့အိမ်ကန်းအသစ်ကိုလဲပြောင်းပေးရတယ်။သူကကိုဟင်းကိုငွေတွေလဲပေးပြီးဒီမျိုးတော်မှာနေတဲ့ဩဇာတကြီးမှရှိတဲ့အာရဗ်လူမျိုးအချို့ရဲ့နာမည်ဆင်းဝင်လဲပြီးတယ်။အဲဒီနောက်အဲဒီအာရဗ်ကိုတွေးဆွန်နိုင်တဲ့နေရာတွေကိုပါပြောပြခဲ့တယ်။အလီကွင်းကိုအီဗရန်ကမကြိုက်ခဲ့တဲ့ရည်သေးတစ်ခုသာတွေ့ခဲ့ပါတယ်။အီဗရန်ကကိုဟင်းရဲ့စကားသံသိမမှန်သေးတဲ့အတွက်ဇာတိကဆရာတဦးနဲ့မွန်မှန်သင်ယူသင်ကြောင်းအကြံပြုခဲ့တယ်။ကိုဟင်းကအာဂျင်တင်းလူမျိုးတို့ပြောတဲ့စပိန်ဘာသာစကားကိုအသံနဲ့အသံလားမှန်ကန်စွာပြောနိုင်မှသာတစုံတစ်ယောက်နဲ့ဆက်သွယ်ရမယ်လို့မှာခဲ့ပါတယ်။ဒီနောက်ပိုင်းတော့သူတို့နှစ်ဦးသာတွေ့ဆုံတဲ့အချိန်အတော်လေးကျဲသွားတယ်။ဖီနိုဇာရီကိုရောက်တဲ့ညကစပြီးကိုရင်ကကြီးမားတဲ့စီးရီးယားလူအဖွဲ့စည်းကြီးထဲမှာတပြေးပြေးလူတီများကြော်ကြားလာတယ်။သူ့ရဲ့ခန်းကိုမိတ်ဆွေတွေကမကြာခဏဆိုးသလိုဖိတ်ကြားပြီးအရက်နဲ့အဖျော်ရမကားကြီးဖောပေါ်တီတီတိုက်ကြွေးအခန်းနဲ့သူတို့အားလုံးလွှမ်းကြတဲ့ဇာတိချက်ကြီးမွေးရမြည်အကြောင်းစိတ်ပါလက်ပါပြောဆိုကြတယ်။ကိုရင်ရဲ့ခန်းကိုရောက်လာသူတိုင်းသူစုဆောင်သိမ်းဆည်းထားတဲ့ဓာတ်ပုံစောက်တွေကိုအသေးစားကြည့်ရှုခွင့်ရတယ်။အဲ့ဒီဓာတ်ပုံတွေကသူနဲ့သူ့ရဲ့မိဘတွေအလက်ဇန်ဒရီယာဘီရော့နဲ့ဖီနိုဇာရီတို့မှရယူထားခဲ့တဲ့ပုံတွေဖြစ်ပါတယ်။ဒီဓာတ်ပုံတွေကမော့ဆက်အဖွဲ့ကြီးကဖန်တီးစုဆောင်ပေးထားတဲ့ဓာတ်ပုံအထုတွေဖြစ်ကြောင်းအလီကွင်ကလွဲလို့ဘယ်သူမှမသိကြဘူး။အလီကွင်ကမကြမီမှာစားတောက်ခန်းနဲ့စူချက်တဟာရဌာနတစ်ခုဖြစ်တဲ့အစ္စလမ်ကလပ်ကအာရဗ်နိုင်ငံတွေကဩဇာတကြီးမှရှိတဲ့ပုဂ္ဂိုလ်ကြီးတွေကိုတွေးဆနိုင်တဲ့အကောင်းဆုံးနေရာဖြစ်ကြောင်းတစားတစားသိရှိလာပါတယ်။သူကဒီနေရာကိုသွားပြီးခါရူနဲ့ဒမတ်စကတ်မြို့တွေမှာထုတ်တဲ့သတင်းစာတွေကိုဖတ်ရှုရင်းအချင်းဖြုံးနေပါတယ်။တနေ့မှသူကအာဂျင်တီးနားမှာထုတ်ဝေတဲ့အကြီးဆုံးသောအာရဗ်သတင်းစာကြီးအရီတာအဟီရှန်နဲ့တွေ့ပါတယ်။အဟီရှန်ကလူလက်ပိုင်းတူဦးဖြစ်ပြီးသူ့ရဲ့ဦးခေါင်းကပြောင်းစားတော့မှပြုတ်နေပြီ။အဟီရှန်ကအလုံးကုန်မှမျိုးကြီးစိတ်ရင်းတန်သူဖြစ်တယ်။သူ့ထက်ငယ်သူအမျိုးသားချင်းနဲ့ဖြစ်တဲ့ကိုရင်ကသူ့ရင်ထဲရှိသမျှကိုဖွင့်ပြလိုက်တယ်။ကျွန်တော်ကလေကျွန်တော်ဘာကိမ်းမွေးပေးခဲ့တဲ့ဇာတိနိုင်ငံကိုသိပ်ပြန်ခြင်းနဲ့တနည်းနည်းနဲ့ကျွန်တော်ပြန်နိုင်တယ်ဆိုတာသိပြီမဲ့ဟိုမှအတီချွန်းလည်းမရှိဘူး။အဲ့ဒီကိစ္စကြောင့်ကျွန်တော်အခက်အခဲတွေ့နေရတယ်။သူကယုံကြည်ကြည်ပြောပြခဲ့တယ်။အေရှန်ကလည်းဖွေလို့စားရီမှာမြို့ကျိစိတ်ရှိသူတူလာတွေ့နေတော့ဝမ်းမြောက်ခဲ့ပါတယ်။ကိုရင်ဘလောက်အသိပညာဉာဏ်ရင့်တန်ပြီးတော့တိုင်းပြည်ကိုလည်းချစ်တိုင်းပြည်အရေးအရာပြဿနာတွေကိုဒီလောက်စိတ်ဝင်စားနေတဲ့ပုံကမျိုးသူတွေ့ရခဲ့ပါတယ်။ဒါကြောင့်သူကဖွေလို့စားရီမှာရှိတဲ့အာရဗ်အကြီးအကဲပုံကများအပြင်လူချမ်းသာတွေနဲ့တန်တမန်တွေကိုပါကိုရင်နဲ့တွေ့ဆုံမိတ်ဆက်ပေးလိုက်တယ်။အလီကွင်းကအာရဗ်နိုင်ငံရေးခင်းတဲ့ပြဿနာတွေကိုနှက်ဆက်သိမြင်ကြွလာတော့တန်ယုံတွေရဲ့အရက်မျိုးစုံအဲခံပွဲတွေနဲ့ညစာစားပွဲတွေမှာအစဉ်ပိတ်ကြားခံရတဲ့အဲဒရော်တကူဖြစ်လာပါတယ်။တတိမာဒီလိုအဲခံပွဲတစ်ခုမှာသူကစီးရီးယားတန်ယုံကဆက်တံမှုဖြစ်သူဘူမူအာမင်အယ်ဟာဖတ်ကိုတွေ့ရှိခဲ့တယ်။ဟာဖတ်ကလည်းအခြားလူတွေနီးတူအလီကွင်းရဲ့မျိုးကြီးစိတ်ရင်တန်မှုကိုသဘောကျသွားပြီးဆရာတက်တန်နေတဲ့လူရဲကိုယုံကြည်ကြည်ဆက်ဆံပြောဆိုလိုက်ပါတော့တယ်။သူကတန်ယုံညာစာဝဲတခုမှာကိုရင်ကိုအခုလိုပြောကြခဲ့တယ်။ကျုပ်နိုင်ငံရေးအကြောင်းမပြောချင်ဘူး။ဒါပေမဲ့ခမည်းတော်ကောင်းတဲ့အကြံပေးချင်တာကခမည်းတော်ဘက်ပါတီပေါ်မှာယုံကြည်ကြည်တစ္ဆာနှံထားမယ်သိလား။ဒီနေ့ကိုရင်ကျုပ်ဒီမှာယူနေရတဲ့တာဝန်ပိုင်းပြီးတော့မယ်။ဒီကလုပ်ငန်းတွေလက်ဆက်တက်ပြီးတော့ကျုပ်ဒမတ်စကတ်ကိုပြန်မယ်လို့စိတ်ကူးထားတယ်။ခမည်းလိုက်မလား။ကျုပ်တို့တို့ခမည်းတော်လိုပညာလက်တက်မျိုးကြီးစိတ်လည်းရှိတဲ့လူမျိုးလိုချင်တယ်။ဘုံမူဟာဖက်စီအမေကိုအလီကိုရင်ကကျေးဇူးတင်စွာနဲ့တုံ့ပြန်လက်ခံခဲ့ပါတယ်။ပါနယ်လိမ်မာတဲ့ကိုရင်ကအဲ့ဒီအချိန်ကစပြီးဟာဖက်ကိုပြောဆိုနှုတ်ဆက်တဲ့အခါတိုင်းဘူဂျိုးလိုရူဝတီတီခေါ်ဆိုလီပါတော့တယ်။အဲ့ဒီပါတီပွဲနောက်ပိုင်းမှာသူတို့နဲ့ဦးသားတွေ့တိုင်းဘုံမူဟာဖက်ကကိုရင်ကိုထက်တလေလေဒီလိုမိတတ်တယ်။ gain ကိုတငယ်ချင်းကျောတို့ကိုအကူအညီဖို့ဒမတ်စကတ်ကိုသွားတော့မယ်လို့ခမရဘက်ကဘယ်တော့ပြောမလဲ။ဖီနိုဇာရီမှာရှိတဲ့အာရဗ်ထောင်လိုင်းအဖွဲ့တွေကကမီယာမင်တာဘက်စ်မျိုးကြီးစိတ်ကိုအလင်းအမြဲယုံကြည်လက်ခံခြင်းမပြုခဲ့ဘူး။သူတို့မျက်စိရှိမှာပဲအဒော့ဖ်အိုက်ကမန်ပြန်ပြီးဆွဲခံရပြီးကြတဲ့ကဘူမူဟာဘက်စ်လိုအရေးကြီးတဲ့ပုံကိုယ်တွေနဲ့ထီထွေဆက်ဆံလာသူတိုင်းကိုမျက်ချင်မပြတ်ထောင်လန်းကြည့်ရှုကြပါရစေ။ဒါကြောင့်ပဲဒိုဇီယန်ဘူရိုလို့ခေါ်တဲ့ဆီးရီးယားထောင်လန်းရေးအဖွဲ့ကတာဘက်စ်နဲ့နောက်ဆုံးရာဇဝင်ကိုရှုတ်ဝက်ထောင်လန်းခြင်းနဲ့စတင်ပြုလုပ်ပါရစေ။အလီကွင်းကသူ့ရဲ့မိတ်ဆွေတွေကိုပြောပြချက်တွေကသူတို့တွေ့ရှိတဲ့အချက်လက်တွေနဲ့ကိုက်ညီနေတာကိုသူတို့တွေ့ရှိရတယ်။လက်ပြမမွေးဖွားပြီးတော့မှအလက်ဇန်ဒရီးယားနဲ့ဝီနိုဇာရီကိုပြောင်းရှိသွားတဲ့တာဘက်စ်အမီရှိတဲ့စီးရီးယားမိုဆင်တယောက်အမှန်တကယ်ရှိခဲ့ပါတယ်။ဒီပုဂ္ဂိုလ်ကအလီကိုဟင်ကသူ့လုပ်ငန်းခဲ့တယ်လို့ပြောတဲ့လုပ်ငန်းတွေမှာ
တကယ်လုပ်ခံခဲ့ဘူးပါတယ်သူ့အသက်ကကိုဟင်းရဲ့အခုအသက်နဲ့ထပ်တူထမ်းများဖြစ်နေပါတယ်စုံစမ်းထောက်လှမ်းခြင်းတွေဒီနေရာမှာမရက်သွားဘူးတနေ့ကိုရင်အိမ်ပြန်သွားတော့သူ့ရဲ့လူတီများတဲ့ဓာတ်ပုံအယ်ဘမ်စာအုပ်မှာဓာတ်ပုံတွေဖျော်ဖျက်ဖြစ်နေတာကိုတွေ့ရတယ်တစုံတယောက်အခန်းထဲကိုဝင်ရောက်ပြီးတော့မှအဲ့ဒီဓာတ်ပုံတွေကိုကူးယူထားတဲ့အချက်ကရှင်းနေပြီဒီလိုဖြစ်လာမှကိုအလီကိုရင်တည်ထားပြီးဖြစ်တယ်သူကသူ့ရဲ့လိပ်စာတွေနဲ့တယ်လီဖုန်းနံပါတ်တွေကိုအမေရိကန်ရှိုးအမထားပဲသူနဲ့တည်တဲ့လူတိုင်းကိုပေးခဲ့တယ်သူကသူ့ရဲ့ဓာတ်ပုံအယ်ဘမ်စာအုပ်ကိုသူ့ရဲ့အရှေ့ခံစပွဲပေါ်မှာအမတ်မထင်တင်ထားခဲ့လေရှိတယ်။စုံစမ်းထောက်လှမ်းခြင်းတွေပြီးဆုံးသွားတဲ့အခါဒိုဇီရန်ဘီရိုကအလီကိုဟင်းကိုတာဘက်အစစ်မှန်ဖြစ်ကြောင်းလက်ခံယုံကြည်ပါတော့တယ်။ဒယ်လာဗီမြို့တော်ကကိုဟင်းရဲ့လုံးဝခိုင်ဘက်တွေဖန်တီးပေးခဲ့တဲ့သူ့ရဲ့ဟန်ဆောင်ဘွားကပြောင်ပြောင်ကောင်းမွန်လာတော့တချို့တယောက်ဖြစ်လိမ့်မလားလို့ဘလို့မှတွေးမရအောင်ပြည်ရည်နေပါတယ်။သူ့ရဲ့စစ်မြေကိုစစ်မှန်တဲ့လွဲခံသွားတဲ့နေ့တစ်ပိုင်းနဲ့ကိုဟင်းကဗီရိုဇာရီမှာရှိတဲ့ဩဇာတေကီမှာရှိတဲ့စီးရီးယားရဲ့ချားမှာသူ့ရဲ့အပေါင်းအသင်းမိတ်ဆွေအတိုင်ဝန်းကိုချစ်ထွေလာပါတယ်။သူကအဲ့ဒီမိတ်ဆွေတွေကိုရဲရဲရော့ရော့ဧကန်ပြုစုချွေးမွေးပါတယ်။လက်ဆောင်ကောင်းတွေလည်းပေးကမ်းချီးမြှင့်ပါတယ်။မိတ်ဆွေတွေရဲ့အိမ်သို့မဟုတ်တန်ယုံဧကန်ဘွဲတွေကိုသူတက်တော့ကိုရင်ကအစဉ်အမြဲတည်တဲ့ဒါနာဆိုဝဇားဆင်ရင်လို့ဆွဲဆောင်မှုရှိအောင်နေပါတယ်။ရေကြီးပြူငါချိုးတာတဲ့စကလုံးတွေနဲ့လူတိုင်းကိုခက်မြမြောက်ပြောဆိုဆက်ဆံနေ။သူတို့ရဲ့အိမ်သူတပ်သားတွေကိုဆက်ဆံရမှာကိုရင်ကတန်တန်ရှင်းရှင်းမူမမှန်ဆက်ဆံပါလေလူတိုင်းကကိုရင်ကိုချစ်ခင်နှစ်သက်တယ်ယုံကြည်လေးစားတယ်ဒါအပြင်သူအစဉ်အပြည့်မွေးမြူထားတဲ့မျိုးချစ်စိတ်ဓာတ်ကိုအလွန်မှလေးစားကြပါလေဒါကြောင့်မေ1962ခုနှစ်မေလခုံကနီးမှာကိုရင်ကမိတ်ဆွေတငယ်ချင်းတွေစီသွားရောက်ပြီးသူဒမက်စကတ်ကိုသွားတော့မှဖြစ်တယ်လို့ဝမ်းမြောက်ဝမ်းသာပြောဆိုအသိပြီးတော့သူတို့ဘုဘာမှအံ့ဩစရာမဖြစ်တော့ဘူးမိတ်ဆွေတွေကကိုရင်ကိုသူတို့ရဲ့ကုံတွေဘိုင်းကပုဂ္ဂိုလ်ကြီးအစိုးရဘိုင်းကအရာရှိကြီးတွေနဲ့ရင်းနှီးတဲ့မိတ်ဆွေအပေါင်းအသင်းရဲ့အမိနဲ့လိပ်စာရီတဘောနမင်းကြီးပေးလိုက်ကြပါတယ်။အဲဒီနောက်လူတိုင်းကလည်းဇာတိမွေးရမြေကိုလူစင်းကလေးတူဦးကိုသူ့ရဲ့တလန်းရှာဖွေရမှာတတ်နိုင်တဲ့အကူအညီမှန်သမျှပေးဖို့ဒမက်စကတ်ကိုစာရေးထားမယ်လို့ခရီးပြလိုက်ကြပြန်တယ်။အမန်စစ်စစ်မော်ဆော့ဌာနချုပ်ကြီးကအာဂျင်တီးနားကကိုရင်ထွက်ခွာဖို့အမိန့်ပေးလိုက်ခြင်းဖြစ်ပါတယ်။မော်ဆော့သချိုအီဗရာဟင်ကဖီနိုဇာရီမြို့မှာကိုဟင်းအောင်မြင်မှုတွေအကြောင်းမပြတ်သတင်းပို့နေလို့ကိုရင်ရောက်ပြီး3လအကြာဖြစ်ပါတယ်။မေလမှာမော်ဆော့ကြီးကဲတွေကကိုရင်ကသူတို့ရဲ့စီမံကိန်းတွေကိုအကောင့်ထဲဖွင့်နိုင်ခဲ့ပြီဖြစ်တယ်လို့ဆုံးဖြတ်လိုက်ပါတယ်။ကိုရင်ကဌာနချုပ်ကပေးပို့တဲ့တိတ်အကျေမချက်ထားတဲ့လုံဆောင်မှုညွှန်ကြားချက်တွေလက်ခံရရှိပြီးတာနဲ့ဒေလာဗီကိုပြန်လာဖို့အမိန့်လည်းလက်ခံရရှိပါတယ်။သူ့အတွက်လိုအပ်တဲ့ဗီဇာတွေကိုအာရဗီအစိုးရသမ္မတနိုင်ငံ UAE နဲ့လက်ဗနွန်ကောင်စစ်ဝင်ရုံးတွေကရောက်ထားပြီးဖြစ်တယ်။1962ခုနှစ်ဩဂုတ်လ1ရက်နေ့သူအာဂျင်တီးနားကမထွက်ခွာခင်ညမှာသူမိတ်ဆွေတွေကသူ့ကိုချိုးတင်မပြောဘဲနှုတ်ဆက်ပွဲလေးတစ်ခုတည်ခင်းခြင်းနဲ့အံ့ဩသွားစီခဲ့တယ်။နောက်တနေ့မှမြူနစ်ကိုသွားဖို့လေးစိတ်ကိုကိုရင်ဆင်းလာတော့မိတ်ဆွေတငယ်ချင်းတွေအမြောက်များလိုက်လံပို့ကြတယ်။သူကမြူနစ်ကတဆင့်ဘေရုမြို့ကိုခီးဆက်မှဖြစ်ပါတယ်။အလီကွေင်ကမြူနစ်ကိုရောက်တဲ့အခါလင်းဘောကဆင်းပြီးနောက်လင်းတစည်းကိုစီးလို့ဆွစ်ဇာလန်နိုင်ငံဇူရစ်မြို့ကိုသွားခဲ့ပါတယ်။မော့ဆက်တရှိုဆာလင်ဂျာကအဲ့ဒီမြို့မှာသူ့ကိုစောင့်ချုံနေတယ်။မြို့လယ်မှာရှိတဲ့လွတ်လပ်သောဟိုတယ်ခန်းတစ်ခုထဲကိုရောက်တဲ့အခါကမီယာမင်တာဘက်စ်ကအလီကိုရင်တဖန်ပြန်ပြစ်လာပြန်တယ်။သူကဆော်ရဲစတဲ့တွေကိုပြန်လဲပေးရလိုက်ပြီးသူ့ရဲ့တပ်တွေကအထောက်အထားအစစ်တွေကိုပြန်ယူပါတယ်။သူကဆော်စလန်နဲ့အာဂျင်တီးနားအဝတ်အစားမှန်သမျှတခုမကြံချွတ်လဲပြီးသူ့ရဲ့အေဇီအဝတ်အစားတွေကိုပြန်ဝတ်လိုက်တယ်။ဆာလင်ဂျာကပစ္စည်းပစ္စည်းရမှန်သမျှကိုအဝတ်တရတစ်ခုတည်းကိုယူဆိုင်ထည့်သွင်းသိမ်းဆည်းလိုက်တယ်။ကိုရင်ကသူ့ဗီနိုဇာရီမှာနေထိုင်စဉ်ကာလအတွင်းဆာလင်ဂျာကိုပြည့်ပြည့်စုံစုံတင်ပြပြီးတဲ့နောက်သူတို့နှစ်ဦးသားလက်ဆွဲနှုတ်ဆက်ကြလို့အဲ့ဒီဟိုတယ်အခန်းက9မိနစ်စီခွာပြီးထွက်ခွာခဲ့ကြတယ်။အလီကွင်ကသူ့ရဲ့ဇနီးနဲ့ကလေးတွေအထွတ်လက်ဆောင်ပစ္စည်းတွေဝယ်ယူတော့တာအချိန်လေးရလိုက်ပြီးတဲ့နောက်ချက်ချင်းလေးစိတ်ကိုပြန်အောင်လာပြီးဒယ်လာဗီကိုပြန်သမ်းမဲ့လင်းကိုလိုက်ပါစီးနှင်းခဲ့ရတယ်။လော့လေးစိတ်ကိုရောက်တဲ့အခါလူရတဲ့အခါတိုင်း3ပေးမြဖြစ်တဲ့မော့ဇတ်ဘွဲ့ရဲ့စီမင်းအတိုင်းတချို့ဆိုတာကခန်းကနနာစတိုင်ကြကြနေထိုင်ရမယ်ဆိုပြီးအဖွဲ့ဝင်တွေထင်မဲ့မှရင်မော့ဇတ်ကလုံးဝလက်မခံပဲပြတ်ချောင်းကိုရင်ကိုသတိရစေပါတယ်။သူကဥရောပကိုအသွာလေးစိတ်ကိုကားနဲ့လိုက်ပို့တဲ့ဂီဒီယွန်ဆိုတဲ့ရေဒီယိုအသံဖမ်းသူလူရဲတူဦးသာသူ့ကိုလာချိုးနေတယ်။ဂီဒီယွန်ကကိုရင်ကိုသူ့ရဲ့ပိန်လီနေပြီးနံပါတ်မပါတဲ့နောက်ဖက်ကုန်တင်ကားကလေးနဲ့ဘိုင်ယန်မှာရှိတဲ့အိမ်ကိုဆက်ဆက်မြမြမောင်းပို့ခဲ့ပါတယ်။ဌာနချုပ်မှာပြန်လည်ဆက်ဆက်မြမြချက်တွေမပြုတ်လုံမီရန်နေငယ်ကြမှအားလေရကြောင်းသူကကိုရင်ကိုမှာချသွားတယ်။ဥရောပနိုင်ငံအသီးသီးကဆာလင်ဂျာပို့ပေးခဲ့တဲ့ပို့စကတ်တွေသူ့အိမ်ကိုကောင်းမွန်စွာနဲ့ရောက်ရှိကြကြောင်းကိုရင်တွေ့ရတယ်။သူဥရောပကိုရောက်စဇူရစ်မြို့မှာဒီပို့စကတ်ဒီပေါ်မှာဂျိုရင်ရေးသားပြီးဆာလင်ဂျာကိုပေးထားခဲ့ခြင်းဖြစ်ပါတယ်မ
မောဇက်ဌာနချုပ်ကိုကိုဟင်းတင်သွင်းတဲ့အစည်းအကမ်းစာတွေကိုကြည့်ပြီးသူ့ရဲ့ဆရာဒါဗစ်သတ်မှတ်ပေးခဲ့တဲ့တရှိုကျယ်တွင်ဆိုတဲ့အရေးချင်းသတ်မှတ်ချက်ကကိုဟင်းနဲ့လုံးဝထိုက်တန်ကြောင်းမောဇက်အကြီးအကဲတွေသိရှိကြတယ်။ဒါပေမဲ့သူ့ရဲ့ဒမက်စကတ်ခီးအထွက်ပြင်ဆင်မှုရထားတဲ့ညွန်ကြားချက်တွေအကြောင်းကိုကိုဟင်းကပြောလာတဲ့အခါသူတို့အလွန်အံ့ဩသွားကြတယ်။ကိုဟင်းကတကယ်ပဲကြွန့်ကျင်လာသူဖြစ်ပြီးတော့မှစိတ်ထဲရှိတဲ့အတိုင်းမကွယ်မထောက်ထုတ်ပြောတဲ့သူဖြစ်ပါတယ်။ကိုဟင်းကအာဂျင်တီးနားမှာထမ်းမြရတဲ့တောင်ဝေါ်တရားတွေကိုထက်ထက်မြက်မြက်ဆောင်ရွက်ခဲ့တာမှန်ပေမဲ့ဒီလိုဆောင်ရွက်မှုကသူ့အတွက်မိမိကိုမိမိယုံကြည်စိတ်ချရတဲ့စိတ်ထက်ရှင်သန်ပေါ်ပေါက်စီတဲ့သဘောဖြစ်ပါတယ်။အခုတော့သူကစီးရီးယားကိုသွားဖို့ခြေလှမ်းပြင်နေပါပြီ။ဒါပေမဲ့ကိုရင်နိုင်ငံဆောင်ဆိုင်ရအောင်မေသူကအထူးလေ့ကျင့်ပေးမဲ့သင်တန်းကိုတက်ဖို့လိုပါတယ်။ကိုရင်ဟာသူဒမက်စကတ်ကပို့တဲ့သတင်းတွေကိုလက်ခံရအောင်ကြားမဲ့ရေဒီယိုအသံဖမ်းသူတွေနဲ့ရဲတပ်အတန်းကြားအထူးကလေ့ကျင့်ခဲ့ပါတယ်။ကိုရင်ကစကားဝတ်တွေနဲ့သတင်းပေးပို့တဲ့အခါမှာသူ့ရဲ့လက်ကျလက်နက်ကိုပိုင်ဟန်နဲ့စကလုံးအသုံးလုံးစတာတွေကိုအသံဖမ်းသူတွေချက်ချင်းသိရှိဖို့လိုအပ်ပါတယ်။ဒီလိုတုံးနဲ့တူယင်းနီပွန်တီနားလည်နေမှသာသူတို့ရဲ့လုပ်ငန်းကစေလုံးချောဖြစ်လာပါမယ်။စကဘတ်နဲ့ပြပို့တဲ့သတင်းကိုလက်ခံလိုက်တာနဲ့ဒီသတင်းကိုသူတို့ရဲ့တရှုကိုယ်တိုင်ပြပို့နေသလား။တစုံတယောက်ကဟန်ဆောင်တင်ပို့နေသလားဆိုတဲ့အချက်ကိုအေဆွေးကလူတွေချက်ချင်းသိရှိရပါတယ်။ကိုရင်သတင်းပို့ရမှာနိုင်ငံတော်ပြောင်းလဲမှုတွေကိုကြည့်ပြီးသူတို့ဖမ်းမိသွားပြီသို့မဟုတ်သူ့ကိုတစုံတယောက်ကအတင်းကျပ်စေခိုင်းလို့သတင်းပို့ခိုင်းနေပြီးစာရတွေကိုချက်ချင်းသိရမယ်။ကိုဟင်းရဲ့သတင်းပေးပို့တဲ့နှုံးကိုခါတိုင်းတက်မသိမသာတိုးမြင့်လို့မြ мян ပေးပို့ပြီးဆိုရင်သူ့ကိုမိသွားပြီဆိုတဲ့အထိပ္ပယ်ပေါက်တဲ့သင်္ကေတဖြစ်တယ်ဆိုတာသူတို့အားလုံးသဘောတူမှတ်သားထားကြတယ်။အလီကွေင်ကမဆက်ဘွဲကြီးရဲ့နောက်ဆုံးအသုံးပြုနေတဲ့ဇဂဝတ်တွေကိုအလွတ်ချက်မှတ်ထားရပါတယ်။ဒါပြင်ကိုဟင်းကအဲ့ဒီအချိန်ကဆူရီးယားမှာလူအများတင်ဆောင်အသုံးများနေတဲ့ရှမိုင်စာမျိုးစား၆လုံးမျိုးနဲ့ဆက်တဲ့တည်းခိုင်တွေအသုံးပြုပုံကိုအပြင်းထန်လေ့ကျင့်သင်ယူရတယ်။တရှုမရင်ကျွမ်းကျင်ကျင်တက်မြောက်ရမှာဖြစ်တဲ့မိုက်ခရိုဖလင်နဲ့တခြားခရီးရဒစာပလာတွေကိုသုတ်ဝက်ထားနေတွေကိုသူလေ့ကျင့်သင်ကြားပြန်တယ်။အဲဒီနောက်ကိုဟင်းကိုအသေးစားကင်မရာတွေအသုံးပြုပုံကိုသင်ကြားပေးပြီးတော့မှဖူးစကက်ရှောက်လွာဆာရက်တွေရဲ့ဆော်ရစလန်တစောင်းကိုတက်ပုံရိုက်ပြီးဒေါ်အက်ခေါင်းလောက်ရှိတဲ့ negative ဖလင်အရွယ်စားပြစ်ကိုကူးယူပုံတွေကိုပါလေ့ကျင့်ပေးထားပါတယ်။မော့ဆာကြီးကဲတွေကကိုဟင်းကိုဒမက်စကတ်ကိုမပို့ချင်တဲ့အကြောင်းတစ်ချက်ရှိပါတယ်။ဒမက်စကတ်မှာအီဂျစ်အချမ်းမေးအရာရှိအမြောက်များရှိနေခြင်းကြောင့်သူတို့ဆိုရင်စီဖြစ်ပေါ်ရတယ်။သူတို့ရဲ့တံပိုးရှိတဲ့တရှုကူလွယ်လွယ်ကူကူမှတ်မိတွေ့ရှိသွားမှာကိုဆိုရင်နေကြတယ်။ဒီလိုတွေ့သွားရင်ဒုက္ခလလရောက်ရပါတော့မယ်။ဒါကြောင့်အလီကိုဟင်ကိုအေဇွန်းနိုင်ငံမှာပဲအလုရှုပ်နေစီပြီးစိတ်ချတဲ့အချိန်ကကိုဆောင်ဆိုင်နေခြင်းကပုံမကောင်းမွန်ကြောင်းမော့ဇက်ခေါင်းဆောင်တွေကဆုံးဖြတ်ကြတယ်။1962ခုနှစ်စက်တင်ဘာလ28ရက်နေ့မှာအခုလိုအာဏာသိမ်းပွဲတစ်ခုဖြစ်ပေါ်ခဲ့တယ်။ဒီအာဏာသိမ်းပွဲကထွက်လာတဲ့အကျိုးတရားတစ်ခုကစီးရီးယားတော်များများကသူတို့ရဲ့အစိုးရဘက်မှတော်တော်လေးဝင်ပြီးတော့မှဩဇာညောင်းနေရဲ့လို့ဆွဆွဲခဲ့တဲ့အီဂျစ်အကြံပေးအရာရှိတွေကိုနှင်ထုတ်ခြင်းမှာအခုတော့လမ်းရှင်းသွားပြီမော့ဇက်ဘွဲ့ကြီးကအလီကိုဟင်းကိုဒမက်စကတ်ကိုပို့ဖို့ဆုံးဖြတ်လိုက်ပါတယ်သူကလှုပ်ရှားဖို့လမ်းခင်းပေးတဲ့အနေနဲ့ကမီယာမင်တာဘက်စ်နဲ့ဖီနိုဇာရီမှာတည်ကျွမ်းရင်းနှီးခဲ့တဲ့မိတ်ဆွေအပေါင်းအသင်းတွေစီကိုဥရောပနိုင်ငံအသီးသီးကပို့စကတ်တွေပေးပို့ဖို့မော့ဇက်ဖုံးဝင်တွေကစီစဉ်မာတော့တယ်ပုံမှုဟာဘက်စီကိုပို့တဲ့ပို့စကတ်မှာတော့ဘတ်ပါတီအတော်ရှိပါစေဆိုတဲ့စာချောင်းလေးထည့်ပေးလိုက်တယ်ကိုယ်ဒမက်စကတ်ကိုမထွက်ခါမီသူတော်ဝန်ထမ်းဆောင်ရမယ့်လုပ်ငန်းကိုလက်ခံယူရမှာသူ့ရဲ့အမှုရာကတည်ငြိမ်အေးစီလာတော့သူ့ရဲ့တဲ့ဆရာတွေကအလွန်အံ့ဩသွားကြတယ်သူကအားလည်းရခီးထွက်တဲ့ကဘာလက်ခီးတွေတယောက်များလာလို့တော့မှကျွန်တော်တို့တွေးတော့မိကြတယ်သူ့ရဲ့တပ်ကအမြဲတမ်းအန္တရာယ်နဲ့ရင်ဆိုင်နေရတဲ့ရန်သူနိုင်ငံတစ်ခုကိုသူသွားရမှာဖြစ်တယ်ဆိုတာကျွန်တော်တို့ကထပ်တလဲလဲသတိပေးထားကြပြီမဲ့သူ့မျက်နှာကနည်းနည်းလေးတော့မှကြောက်တဲ့လက္ခဏာမပြဘူးဗျဆရာတော်ကပြောပြခဲ့တယ်ဒီဇင်ဘာလကမှအလီကိုဟင်းကမြူနစ်ကိုရောက်လာတယ်။မြူနစ်မှာသူကဆာလင်ဂျာနဲ့တပံပြန်တွေ့ပြီးဘဝပြောင်းတဲ့လုပ်ငန်းကိုတည်တည်ကြည်ကြည်ဆောင်ရွက်ပါတယ်။ဒီတချိန်မှာတော့ကိုဟင်းကတန်ဖိုးကြီးတဲ့ဆွစ်လိုအဝက်စားတွေပြင်တခြားပစ္စည်းအမြောက်များကိုပါယူငင်ရတယ်။သူကကမ္ဘာပေါ်မှာခင်မီဆုံးဖြစ်တဲ့အင်အားကောင်းတဲ့အတန်နှင်းဆက်အသေးစားလေးတစ်လုံးကိုလျှက်စစ်ဖြော်ရည်ဆိုင်အောက်ဘက်မှာဖွက်ထားတဲ့အံပုံးထဲမှာထည့်ယူလာခဲ့တယ်။ကိုဟင်းရဲ့လျှက်စစ်မုတ်စိဆက်ကကျူးကအမှန်စစ်စစ်အတန်နှင်းဆက်ရဲ့ကောင်းကင်ကျူးပဲဖြစ်ပါတယ်။ကိုရင်ကရန်သူကိုတိုက်ကြည့်ဖို့နဲ့တေးရှည်ဖြစ်လာရင်လိုအပ်ရင်မိမိကိုယ်တိုင်တောက်ဖို့ဖြစ်တဲ့စီရင်နိုင်စိပြားကလေးကိုအက်စပရင်စိပြားတွေအနေနဲ့ယူဆောင်လာပါတယ်။အင်အားကောင်းတဲ့ဘုံတွေလုပ်ဖို့ဓာတုပစ္စည်းတွေကိုသွားတဲ့စီးတွေဖြစ်လကောင်းမော့ဆစ်မေးရမီတုပ်လူတဲ့စီးရီဖြစ်လကောင်းယူဆောင်ခဲ့တယ်။ဂျပန်လိုကင်မရာကောင်းစားနဲ့ကင်မရာအဖို့ပစ္စည်းတွေထဲမှာမိုက်ခရိုဖလင်နက်ဂတစ်ကူတဲ့ကရီယာတွေလည်းရောထည့်ယူလာပါတယ်။လန်နက်ကရီယာဒဇာဗလာဆောင်လင်ပါပြီဖြစ်တဲ့အလီကိုဟင်တယောက်သူ့ရဲ့တကူတော်တရှုခီးကိုစတင်ပါပြီ။သူနဲ့ဆာလင်ဂျာတို့နှစ်ဦးသာသူ့ကိုသူစကားတစ်ခွန်းတစ်ခွန်းသာပြောကြပြီးလမ်းခွဲကြပါတော့တယ်။အလီကိုဟင်းကမြူနစ်မြို့က
အီတလီနိုင်ငံဂျီနိုဝါကိုတွားရောက်ခဲ့ပါတယ်။အဲဒီကတည်းကဇန်နဝါရီလ၁ရက်နေ့မှာကမီယာမင်တာဘက်စ်ကအီတလီလူစည်းသင်္ဘောကြီးအော်ဆိုနီယာရဲ့ပထမဆုံးမှာစီးနင်းလိုက်ပါလို့ဘေရုတ်ကိုထွက်လာခဲ့ပါတယ်။အန်ဘွေသေးထူးဆန်းလာတဲ့တရှိုခရီးရဲ့အစပဲဖြစ်ပါတယ်။အလီကိုဟင်အပိုင်းလီကွေင့ဂျီနိုဝါကထွက်လာတဲ့တင်မောပေါ်မှာပဲသူဟာအစဉ်တန်းဖြင့်စီးရင်အလွာကဆင်းသက်လာသူဖြစ်ကြောင်းလူအများကိုယုံကြည်လက်ခံလာအောင်ပြုလုပ်နိုင်ခဲ့ပါတယ်။တင်မောစားထွက်တာနဲ့ကိုရင်ကဩဇာတကြီးမှရှိတဲ့လူတွေစီးရင်တူဦးဖြစ်သူရှိုက်မတ်အယ်ဒက်ဆိုသူနဲ့စကားလုံးဆောင်ကြပါတယ်။အလတ်ကတန်မိုးရှိတဲ့အဆက်အသွယ်ကောင်းတူဦးဖြစ်ပါတယ်။သူကကိုရင်ကိုဩဇာနာရှိတဲ့စီးရင်အနေနဲ့မိတ်ဆက်ပေးခဲ့တယ်။တင်မောကဒမတ်စကတ်ကိုစိုက်ထားနဲ့အလတ်ကကိုရင်ကိုတင်မောစီကကားနဲ့ခေါ်သွားခြင်းဖြင့်အလုလုကူညီပြီးသားဖြစ်သွားတယ်။ဘာကြောင့်လဲဆိုတော့ကိုရင်ကအလွန်အရေးပါတဲ့ပုံကိုတယောက်နဲ့အတူတူကလာလို့ဖြစ်တဲ့အတွက်အကောက်ဌာနကမရှာမွေပဲနဲ့လွှတ်လိုက်ပါတော့တယ်။ကိုရင်လုပ်ငန်းစတင်မှုပထမဆုံးရရှိလာတဲ့အမိန်ကဒမတ်စကတ်ကိုရောက်အောင်ချင်းနေစရာအင်္ဂန်ကန်ရှာပွေဖို့ဖြစ်ပါတယ်။သူဟာလူချမ်းသားတွေနေတဲ့အဘူရူမာနာရပ်ကွက်မှာခင်မီအဆောင်ကြီးတစ်ခုရဲ့လေတံမှာရှိတဲ့အခန်းကြီးကြီးတစ်ခုမှာနှားရက်နေထိုင်ပါတယ်။ကိုရင်နေရာကစိန်ကျတဲ့နေရာဖြစ်ပါတယ်။ဒါပေမဲ့ကိုရင်အဖို့ဒီလိုစိန်ကျမှုကပြဌာန်းမဟုတ်ဘူး။သူနေတဲ့အဆောင်ကစီးရီးယားတပ်မတော်ဌာနချုပ်နဲ့မျက်နှာချင်းဆိုင်တည်ရှိနေတဲ့အချက်ကသူ့အတွက်အရေးကြီးဆုံးအချက်ဖြစ်ပါတယ်။အလီကိုရင်အတွက်ဒုတိယမိန်ကသူ့ရဲ့သွင်းကုန်ထုတ်ကုန်ကုမ္ပဏီကိုစတင်တည်ထောင်ဖို့ဖြစ်ပါတယ်။အမိန်တိုင်းသူကလည်းစတင်တည်ထောင်ပြီးတာနဲ့ချက်ချင်းပဲအောင်မြင်တဲ့လုပ်ငန်းတစ်ရပ်ဖြစ်လာအောင်ဆွမ်းဆောင်ခဲ့ပါတယ်။ကိုရင်ကသူ့ရဲ့လုပ်ငန်းကိုချွင်ချင်လာစွာနဲ့အဆောင်ရဲ့လုပ်ကိုင်တော့မော့ဆာအဖွဲ့ကြီးအပါအဝင်တက်ဆိုင်သူတွေအတွက်အကျိုးမြတ်အတော်လေးရရှိခဲ့တယ်။စီးရီးယားရှိအောင်အိမ်တော်ပရိဘောဂရီကျေပြစ်ပြီးကြားရှိရတဲ့ကစားကုန်တွေအဘိုးတန်ရတနာတွေနဲ့အမှုပညာပစ္စည်းတွေကိုဥရောပကအမြောက်များဘလောက်ပဲတင်ပို့သည့်ဖြစ်စီဝယ်ယူသူတွေကလက်မလျောင်းဝယ်ယူကြတာပဲဖြစ်ပါတယ်သူစီကိုရောင်းချသူတွေကလည်းကိုရင်ကိုသဘောချကြတယ်ဘာကြောင့်လဲဆိုတော့သူကမိကိုအမြန်ပဲပေးချေလို့ရှိလို့ပါသူတို့ရဲ့ချက်လက်မှတ်တွေကိုလည်းကိုရင်ကဆော့ဇလန်ဘန်ဒီမှာလူလူလလာငွေစင်းဖွင့်ထားတဲ့အတွက်သူကိုပို့ပြီးသဘောချကြတယ်သူတို့ကဒမတ်စကတ်မြို့ကြီးရဲ့အယောင်းဝယ်အချက်ချာချတဲ့ဈေးနေရာဖြစ်တဲ့ကာဖီကိုအတူတူကထိုင်တော့တာကိုလည်းအလွန်နှစ်သက်လေးရှိတယ်။အလီကွင်းနဲ့ယင်းနီနီစကားဝိုင်းဖွဲ့ပြောဆိုခြင်းတွေကသူ့ကိုစီးပွားရေးအခြေအနေသတင်းတွေပေးခြင်းဖြစ်ပြီးတော့တယ်လာဖီမှာရှိတဲ့မော့ဇက်ဌာနချုပ်ကသူနေ့စဉ်သတင်းပြန်ပို့ရမှာပါဝင်သွားကြောင်းသူတို့မရေမိပါဘူး။ထို့မှာတစ်ပါးကွင်းစီကိုသူတို့ရောင်းလိုက်တဲ့ဇပွဲနဲ့ကစားကုန်တွေထဲမှာရှိုးဝက်အံပုံးတွေလုပ်ပြီးတော့မှမိုက်ခရိုဖလင်းတွေသူထည့်လွှတ်လိုက်တာကိုသူတို့တန်တရားမဖြစ်ခဲ့ကြဘူးခမီးယာမင်တာဘက်စ်တယောက်ညာမိုးချုပ်ပြီးအိမ်ပြန်ရောက်တဲ့အခါသူကချမ်းသာကြွယ်ဝတဲ့ထုတ်ကုန်သတင်းကြီးမဟုတ်တော့ဘူးအလီကိုဟင်းဆိုတဲ့တချို့ပြန်ဖြစ်ပါတော့တယ်သူကတကားတွေကိုမင်းတို့နဲ့ထက်ထိုးလိုက်ပြီးကလက်ကားတွေကိုဆွဲပိတ်လိုက်တယ်အဲဒီနောက်ကြီးမားလာတဲ့ဖန်ပြီးပန်းဆိုင်ကြီးကိုဆွဲထားတဲ့အခြေကချင်းနီဘယ်ကြီးအထွန်းမှာဖွက်ထားတဲ့သူ့ရဲ့အတန်လွှင့်ဆက်အသေးစားလေးကိုထုတ်ယူလိုက်တယ်သူကသူ့ရဲ့သတင်းပို့ချက်တွေထိုင်ရေးတယ်စကားဝတ်တွေအဖြစ်ဘာသာပြန်ပြီးတယ်အဲဒီနောက်တယ်လာဗီကိုလင်းမြန်စွာနဲ့မှန်ကန်စွာစတင်ပေးပို့ပါတယ်။သူ့အိမ်ကအမိုးပေါ်မှာတက်ဆင်ထားတဲ့ရုံမြင့်တန်ကြားကောင်းကင်ကျိုးရဲ့ချာမှာသူ့ရဲ့အတန်လွှင့်ဆက်ကောင်းကင်ကျိုးကိုရောပြီးတော့မှတက်ထားလိုက်တယ်။သူကသတင်းပေးပို့ခြင်းကိုဘယ်သောအခါမှနှခါပြပြီးမလုပ်ဘူး။အလီကွင်းကနေ့အခါမှဓာတ်ပုံနဲ့ရိုက်လာပြီးဆိုရင်သူကသူ့ရဲ့ရေချိုးကန်းကိုဓာတ်ပုံအမောင်ကန်လှုပ်လိုက်တယ်။ Negative Flint စီးတာ Micro Flint အဖြစ်ကိုပြန်ကူးတာတွေလုပ်ပါတယ်။နောက်တစ်နေ့မှသူကမိုက်ခရိုဖလင်းတွေကိုသူ့ရဲ့ကုန်ပစ္စည်းတစ်ခုခုရဲ့အံဝထဲမှာပဲဖြစ်ဖြစ်အကောင်းလုပ်ထားတဲ့ဇပွဲခြေောက်ထဲမှာပဲဖြစ်ဖြစ်ဖွက်ပြီးတော့မှထည့်ပေးလိုက်တယ်။ဆော့ဇလန်နိုင်ငံဇူရစ်ကိုရောက်တဲ့အခါအဲ့ဒီမိုက်ခရိုဖလင်းတွေကိုဂယူရစိုက်ထုတ်ယူပြီးတော့မှတယ်လာဗီကိုရှုပ်ဝတ်တဲ့နီလာနေနဲ့ပေးပို့ပါတယ်။ကိုရင်းရဲ့ကုန်ပစ္စည်းတွေကိုလက်ခံသူသူမဟုတ်လက်မလေအောင်ဝယ်ယူခြင်းကြတဲ့ဆွစ်ကုန်တွေကတခြားသူတွေမဟုတ်ပါဘူး။မော့ဇက်တရှုတူဖြစ်သူအစ္စရေးဆာလင်ဂျာပဲဖြစ်ပါတယ်။အလီကွင်ပေးပို့တဲ့သတင်းတွေနဲ့မိုက်ခရိုဖလင်းတွေမှာဒယ်လာဗီမှာရှိတဲ့မော့ဇက်အကြီးအကဲတွေစိတ်ဝင်စားတဲ့အချက်လက်တွေအများနဲ့ပါရှိပါတယ်။ကိုရင်းရဲ့မိတ်ဆွေအပေါင်းအသင်းတွေထဲမှာစီးရီးယားစစ်ဘက်နဲ့အစိုးရဘက်ကပုံကူကြီးအများပြားပါဝင်ပါတယ်။ကိုရင်းရဲ့အရင်းအဆုံးဖြစ်တဲ့မိတ်ဆွေတွေကစေဦးစီးချုပ်အဘတ်တူကရင်ဇာဟယ်ဒင်နဲ့တူပြည့်သူမာဇီဇာကအယ်ဒင်ဒမတ်စကတ်ရေဒီယိုကအစိုးရရဲ့ဝါတာဖြန့်ကြီးတာဝန်ခံနဲ့အသံလွှင့်သူဂျော့ဆစ်စီးရီးယားလေဒီတက်မရဲ့ခေါင်းဆောင်ဖြစ်သူပုံမူကြီးဆာလင်ဟာထမ်တို့ပါဝင်ပါတယ်။ဟာတမ်ကသူတို့ဖြင့်စိတ်သက်ပြဲချလာတဲ့ဇင်းဝါရီဆက်ရည်သမားတို့ဖြစ်ပါတယ်။သူရဲ့မိတ်ဆွေကိုရှီလျားစွာသောတရားတွေဟောပြီးစီးရီးယားနိုင်ငံရေးသမားတွေဟာအစ္စရေးနဲ့စစ်ဘက်ပြန်ဆိုင်တိုက်ခတ်မှုမဝန်ရဲတဲ့တရေပေါ်နေသူတွေဖြစ်တယ်ဆိုတာပြောပြတတ်တယ်။ကိုရင်ကသူပြောသမျှကိုထောက်ခံနေနေနဲ့နားထောင်နေပြီးတော့မှ
ဟာတော်ငမတူရဲ့ပြင်းထန်တဲ့မြေကြီးစိတ်အတွက်ချီးကျူးထောက်ပံ့ပြုပါတော့တယ်အလီကွင်းရဲ့ပါဝင်ဘသူမှမသိတဲ့အချက်တစ်ချက်ရှိပါတယ်အဲ့ဒါကဟာတော်မြေအကူပြစ်သူကာရစ်ခါအလွန်ကမရှေးဆံပြီးဘာသာတရားကိုင်းဆိုင်တဲ့ဂျူးတယောက်အနေနဲ့အစ်ရင်းနိုင်ငံမှာနေထိုင်တဲ့အချက်ပါသူရဲ့မိသားစုကနိုင်ငံသားတွေမှာသွာလာကြစားတဲ့ဒရုစ်အာရဗ်မျိုးတွေကဆင်းသက်လာပြီးတော့မှဆီးရီးယားနဲ့အစ
တော်သူအကြောင်းကာရက်စ်ကိုပြောပြတဲ့အခါမှာသူကဒီလိုမှတ်ချက်ချပါတယ်ကျွန်တော်တို့ဒီတကစစ်ဖြစ်ရင်ကျွန်တော်ညီကိုနှစ်ယောက်ရင်ဆိုင်တွေ့ပြီးမတိုက်ပြရစေနဲ့လို့ကျွန်တော်ဆုတောင်းပါတယ်ဗျအလီကွင်းကသူ့ရဲ့အခန်းကိုဂီရုဆိုင်ရှာဖွေရွေးချယ်ငားရမ်းခဲ့တယ်လို့သူ့ရဲ့တငယ်ချင်းမိတ်ဆွေကိုလည်းဂီရုဆိုင်ရွေးချယ်ပေါင်းသင်းခဲ့တယ်သူ့အိမ်နဲ့မြန်မာရှင်ဆိုင်မှာရှိတဲ့တပ်မတော်ဌာနချုပ်ထဲမှာထွန်းထားတဲ့မီးတွေအလင်းပေါင်းကိုကြည့်လို့စည်ရဲ့အခြေအနေပြောင်းလဲကိုသူဝေဖန်အခဲဖြတ်နိုင်တယ်။စိန်ခံကားကြီးနေတဲ့ဆက်ဘက်အကြီးကြီးရဲ့ကားတွေခါတိုင်းနဲ့မတူဘဲနဲ့ဥတို့ဝင်လိုက်ထွက်လိုက်လို့ရင်အီဇရီနိုင်ငံကိုထိုးစစ်ဆင်နွှဲဖို့ချန်စီနေပြီဆိုတာကိုဟင်းကိုသတိပေးသလိုဖြစ်ပါတယ်။ဒုမတဘာကိုဟင်းရဲ့ပတ်ဝန်းကျင်မှာတန်ယုံနေတရာစင်လောက်တည်ရှိနေပြီးတော့ဂူလာသမဂ္ဂငင်းကြီးထဲသိမ်းအဖွဲ့ရဲ့ဌာနချုပ်လည်းရှိနေပါတယ်။ဒါကြောင့်ဒီဒေသတစ်ဝိုက်မှာရေဒီယိုသတင်းလွှင့်ခြင်းနဲ့ဖမ်းခြင်းတွေအလွန်လောက်ကြနေတော့လေးတဲ့တိုက်ပေါ်ကတကူတော်သတင်းပို့နေတဲ့ကိုရင်ကိုဘသူမှခရုမပြုမိကြဘူး။ကိုရင်ကသတင်းကိုတူတူနဲ့ပြထောင်ပြထောင်ပို့တဲ့အတွက်ဘသူမှသတိမပြုမိကြဘူး။အလီကိုရင်ရောက်ပြီးနှစ်လလောက်အကြာမှာသူ့လူမနေရာမှာရောက်မယ်ဆိုတဲ့ယုံကြည်ချက်ကမှန်ကန်လာပါတယ်။တယ်လာဗီကိုသူပေးပို့တဲ့တကယ်တမ်းရေးကြည့်တဲ့ပထမစီးရင်ခန်းစာမှာကိုရင်ကအခုလိုတင်ပြလိုက်တယ်။တောင်းရဆက်တဲ့ညတိုင်းမှာစစ်ထနာချုပ်ရဲ့မိတွေမနဲ့မုံလင်းတဲ့အထိထွန်းထားပါတယ်။အာနာသိမ့်ဝဲတွေဘာတွေဖြစ်တဲ့အရေးရောမဟုတ်ပါဘူး။စစ်ပြင်းစင်းတဲ့လက္ခဏာလှုပ်ရှားချက်တွေပါပဲအတူတပြင်းလွန်ခဲ့တဲ့ရဲတပ်များကစပြီးတော့ရေဒီယိုသတင်းစာနဲ့ရုပ်မြင်သံကြားတွေကကျူးဆန့်ခြင်းတွေဖော်ပြနေပါတယ်လမ်းမတွေထဲမှာဆက်တက်လှုပ်ရှားမှုတွေလည်းတွေ့ရတယ်အလီကွင်ပေးပို့လိုက်တဲ့သတင်းကိုချက်ချင်းပဲစီးရီးယားနယ်စပ်မှာရှိတဲ့ဂယ်လိလီပင်လယ်ကမ်းခြေပေါ်မှာရှိတဲ့စစ်စခန်းတွေကိုတဆင့်ပို့လိုက်တယ်စစ်စခန်းတွေကအဲ့ဒီသတင်းမှန်ကန်ကြောင်း24နာရီတွင်အတည်ပြုလိုက်တယ်ကြီးမားတဲ့တင်ကားတန်းကြီးတွေကဒမက်စကပ်ကထွက်ခွာလာနေပြီဣသရေလကစီးရီးယားတို့ကိုတန်သွားစီလိုတဲ့အတွက်ဒူဆေဖ်မှာရှိတဲ့စီးရီးယားစစ်ကမ်းကိုအမှတ်မဲ့ဝင်တိုက်လိုက်တယ်။စကမ်းမှာရှိတဲ့အမြောက်ကြီးတွေနဲ့နေရင်ပြန်တွေကိုဖျက်ဆီးပလိုက်တယ်။စီးရီးယားတင်ကားတွေကရန်သူရဲ့အစင်းစင်းရှိနေပုံနဲ့တက်လန့်ထားတာကိုသိတော့မိမိတို့ရဲ့စကမ်းကိုနောက်ဆောင်ပြန်လှည့်ပါတော့တယ်။အလီကွင်ကတချို့တယောက်ဟာတပ်မကြီးတစ်ခုလောက်ဆန်းဆောင်နေဆိုတဲ့ချက်ကိုသက်သေပြလိုက်ပါတယ်။အလီကွင်ဟာတယ်လာဗီဌာနချုပ်နဲ့နိုင်ငံရေးနဲ့စီးရီးယားတပ်ဖွဲ့ရှိလာတဲ့သတင်းထောက်လှမ်းပေးပို့ခဲ့ပါတယ်။ဒမက်စကပ်မှာနိုင်ငံရေးပြောင်းလဲဖြစ်ခြင်းကိုသူ့ရဲ့ထင်မြင်ယူဆချက်ပြပိုးခဲ့လို့တိကျမှန်ကန်ပြီးတကယ်ဖြစ်ပေါ်လာတဲ့အခါအဲ့ဒီသတင်းတွေကိုဝန်ကြီးချုပ်ဘင်ဂိုရီယန်စီကိုမော့ဆက်ကမဆိုင်မတွပြပိုးခဲ့ပြီးမြင်ကိုရင်ရဲ့ဟော့ကင်းတွေကအရင်ရောက်နေတာပဲဖြစ်ပါတယ်ဝန်ကြီးချုပ်ဘင်ဂိုရီယန်ကအရေးကြီးတဲ့ဝါဒသဘောတရားနဲ့ဆိုင်တဲ့ဆုံးဖြတ်ချက်တွေကိုမကြာခဏပြလို့ရတယ်စစ်တိုင်မလားငင်းငယ်ယူမလားဆိုတဲ့လမ်းတွေမှာတကွရွေးရမယ့်ဆုံးဖြတ်ချက်တွေကိုချရမှာအလီကွင်ရဲ့ယုံကြည်စိတ်ချရတဲ့ထောက်လှမ်းရေးသတင်းတွေပေါ်အခြေခံပြီးသူဆုံးဖြတ်ခဲ့ရတယ်။1962ခုနှစ်ဆိုရင်လားကိုရီဒမက်စကပ်ကိုရောက်ပြီး6လအကြာမှာဖြစ်ပါတယ်။အလီကွင်ကိုခွင့်ရခံစားဖို့ဆိုပြီးဒယ်လာဗီကိုပြန်ခေါ်ကြတယ်။ရန်သူနိုင်ငံတစ်ခုမှာအယောင်ဆောင်ပြီးတော့တပင်တပန်လောက်ကန်ဆောင်ရွက်နေရတဲ့ကိုရင်ကိုမော့ဆာအဖွဲ့အကြီးအကဲတွေကအနာယူစီလို့တယ်။ဒါအပြင်သူတို့စီကိုသူပေးဖို့နေတဲ့သတင်းတွေအကြောင်းပို့ပြီးတော့မှသိရှိလို့တဲ့အတွက်သူ့ကိုမေးမြန်းချင်ကြတယ်။ကိုရင်ပြန်ရောက်ပြီးတဲ့နောက်ရဲအတော်ကြာသူ့ရဲ့မိသားစုနဲ့အေးအေးလူလူနေတိုင်းစီတယ်။ကိုရင်ကချစ်စနီးညာတီယာနဲ့တမီးလေးဆိုဗီတို့ကိုတွေ့ရမယ့်ရက်ကိုလက်ချိုးကြည့်လို့မျောလင့်နေသူဖြစ်ပါတယ်။အခိုင်းရက်ဆက်တဲ့သူ့ရဲ့အကြီးအကဲတွေကလည်းတကယ်တမ်းကြားတဲ့အခါသူ့ကိုဒီအခွင့်အရေးမပေးတော့ဘူးလို့စိုးစင်းမှတော့မှစိတ်မကူးခဲ့ဘူး။အနာယူတဲ့ရက်တွေကုံဆုံးသွားတဲ့အခါကိုရင်ကတချို့တူပြန်ဖြစ်ရပြန်တယ်။သူ့ရဲ့အကြီးအကဲတွေကအဖွဲတစ်ဖွဲဖွဲ့ပြီးတော့မှသူဒမက်စကပ်ကကုန်စည်လုပ်ငန်းကိုအခါခွဲပြုတ်ပေးပို့ခဲ့တဲ့မိုက်ခရိုဖလင်နဲ့ကိုပြောင်မင်းစားတွေမှာပါရှိတဲ့စီမံချက်တွေနဲ့စမ်းစစ်ဝေဖန်ချက်တွေကိုအသေးစိတ်မေးမြန်းကြတယ်။ကိုရင်ကထောင်ရင်းသတင်းကိုအာသာငန်းငန်းလိုချင်နေကြတဲ့သူရဲ့ဆန္ဒကိုချေနှက်အောင်ဖြည့်ဆည်းပေးနိုင်ခဲ့ရတာဖြစ်ပါတယ်။ကိုရင်အာဟုပ်ပွဲကောင်းတဲ့အမှန်ဉာဏ်ကောင်ရှိတော့သူနဲ့ပြောဆိုခဲ့တဲ့စကားဝိုင်းတွေကအချက်လက်အားလုံးလို့လူကို၎င်းသူစက္ကန့်ပိုင်းလောက်သာကြီးကွင်ရခဲ့တဲ့စီမံကိန်းတွေရဲ့အသေးစိတ်အချက်လက်တွေကို၎င်းပြန်လည်တင်ပြပြောဆိုနိုင်ခဲ့ပါတယ်။ကိုရင်ကသူ့ကိုမေးမြန်းနေသူတွေကိုသူရဲ့လုပ်ငန်းကလွယ်ကူလှတယ်လို့အထင်ရောက်စေတယ်။ဒါပေမဲ့သူတို့ကတမျိုးနားလည်ထားတယ်။စီးရီးယားနိုင်ငံကအာရဗ်နိုင်ငံတွေထဲမှာ
ဣသရေလကိုအလွန်အမင်းစန့်ကျင်ခဲ့တဲ့နိုင်ငံဖြစ်ပါတယ်။ဆီးရီးယားတို့ကမိသည့်နိုင်ငံခြားသားကိုမဆိုမယုံကြည်ကြဘူး။ရုရှားဂျမ်ဘီအရာရှိဘူတော်မှဆီးရီးယားလူထုနဲ့မယုံတော့စီပဲမတိမသာခွဲခြားထားကြတယ်။ဆီးရီးယားဆိုရကလူထုကိုအတွင်းကရန်သူကိုမျက်ချင်မပြတ်စေနဲ့လို့အမြဲတမ်းသတိပေးထားလို့ရှိတယ်။ကိုယ်ဒမတ်စကတ်ကိုပြန်လည်မထွက်ခါမီသူ့ရဲ့အကြီးအကဲတွေကသူ့ကိုမလို့အပ်ပဲစွန့်စားမှုတွေမလုပ်ဖို့သတိပေးလိုက်ကြတယ်။ကိုယ်ရင်ဖို့ကဘလို့သတင်းပို့ဖို့ထောက်ခံချက်မျိုးကိုမဆိုမိမိရဲ့အန္တရာယ်ဖြစ်ပေါ်စေမယ်လို့ယူဆရင်မပြီးဘဲနဲ့နေနိုင်တဲ့အခွင့်အရေးရှိနေပါတယ်။မောဆက်ကောင်းဆောင်တွေရဲ့အသည့်ပေးချက်ကိုကိုရင်ကအသူ့ရဲ့အခါတိုင်းလိုမိမိကိုမိမိယုံကြည်မှုရှိတဲ့အလေအတိုင်းတုံ့ပြန်ပြောကြခဲ့တယ်။ကျွန်တော်ဘယ်သူဆိုတာဘယ်သူမှသိမှာမဟုတ်ပါဘူးဗျ။မောဆက်အကြီးအကဲတွေကသူတို့ရဲ့တရုတ်ထိပ်သီးရဲ့ဆန္ဒလုံမှုကြောင့်သူတနေ့နေ့ဒုက္ခတွေ့နိုင်တယ်လို့ဆိုရင်ပူပန်စိတ်ဖြစ်ပေါ်လာကြတယ်။စီးရီးယားကိုကိုရင်ပြန်ရောက်လာပြီးမကြခင်မှာသူတို့ရဲ့ဆိုရင်စိတ်ကိုကိုရင်ကထပ်ဆင့်ခိုင်းပါစေခဲ့တယ်။တနေ့မှာသူ့ရဲ့မိတ်ဆွေရှက်မတ်အလတ်ကသူ့ကိုဩဇာတကြီးမှရှိတဲ့နာဇီခေါင်းဆောင်တို့ဖြစ်သူဖရက်ရက်မာချာစီကိုခေါ်သွားတယ်။ဖရက်မာချာကအိုက်ကမန်ရဲ့အရေးပါတဲ့လက်တော်တူဖြစ်ပါတယ်။အထူးသဖြင့်ဘယ်လ်ဂျီယံနဲ့ယူဂိုစလာဗီးယားဂျူပေါင်းထောင်ပေါင်းများစွာကိုတုတ်တင်ရှင်းလင်းတဲ့လုပ်ငန်းကိုရက်မာချာကြီးကျက်ဆောင်ရွက်ရကြောင်းအိုက်ကမန်ကိုယ်တိုင်ကတရားခွင်မှာတည်ထခံသွားတယ်။ရှက်မတ်အလတ်ကအမှန်စစ်စစ်ကိုရင်ကိုမိမိမှာနာစီခေါင်းဆောင်ဟောင်းတွေနဲ့အလွန်အရေးပါတဲ့ဆက်သွယ်မှုရှိကြောင်းသာပြသလိုက်တာဖြစ်ပါတယ်။ကိုရင်ကရက်မာချာနဲ့တွေ့ဆုံရတာကိုအလွန်ခုံယူလိမ့်မယ်လို့လည်းသူထွေးထင်မိတယ်။သူကအလင်ကိုရင်ရဲ့ဗဇက်ကဟစ်တလာကိုအလွန်ကြီးညိုလေးစားကြောင်းအချင်းချင်းပြောဆိုခဲ့တာကိုကြားခဲ့ရပါတယ်။ဒီလိုနဲ့အလီကိုရင်ကတနေ့မှာဂျူထောင်ပေါင်းများစွာကိုတပ်ဖြတ်ခဲ့တဲ့လူရသမားရက်မာချာနဲ့လက်ဆွဲနှုတ်ဆက်မြည်သာဖြစ်သွားပါတယ်။သူကအိုက်ကမန်ကိုပြန်ပြီးဆွဲလာကြတဲ့မော့ဆက်တရှူဒီကိုဘရောမမမိခဲ့ဘူး။သူဗီနိုဇာရီမှာနေခဲ့စဉ်ကအိုက်ကမန်နေသွားတဲ့အင်္ဂလိပ်ရှိတဲ့ဂရီဘော်ဒီလမ်းကိုတော့မှကားနဲ့ဖြတ်မှောင်ပြီးကြီးခဲ့ဘူးတဲ့အခုတော့သူကအိုက်ကမန်ရဲ့အရေးပါဆုံးသောလက်တော့တူအပေါ်မှာလှလှကြီးလက်စားချီဖို့အခွင့်အရေးရနေပြီဖြစ်ပါတယ်ကိုရင်ကရက်မာချာကိုတပ်ပြဖို့ဆုံးဖြတ်လိုက်တယ်အဲ့ဒီညမှာသူကထဲလာဗီကိုသတင်းပို့လိုက်တယ်ဒါစီလဟောင်းဖရက်ရက်မာချာကိုတွေ့ရှိရတယ်ဒမတ်စကတ်ဒိုဇရန်ဘီရိုထောင်လိုင်းမှာလှုပ်လှုပ်နေတယ်ရှာန်ဘန်နာလမ်းမှာနေထိုင်ပါတယ်သုံးတင်ပြလို့ပါတယ်ရက်မာချာကိုတွေးရှိပြီဆိုတဲ့သတင်းကမဇက်ဖွဲ့ကြီးကိုတုံ့လုံသွားစီတယ်ရက်မာချာကဒုတိယကမ္ဘာစစ်ကြီးပြီးကန်ဒီမှာမာမိတ်နိုင်ငံတွေနဲ့သူတို့ရဲ့တရှူတွေချိုးစားရှာဖွေတွေကြားကလွတ်ထွက်သွားခဲ့တာဖြစ်ပါတယ်အခုတော့သူရောက်နေတဲ့နေရာကိုသူတို့အတိအကျသိရပြီဒါပေမဲ့အလီကွင်တင်ပြလာတဲ့ရက်မာချာကိုတပ်ပြဖို့စီမံကိန်းကြောင့်မော့ဆက်အကြီးကြီးတွေအထိတ်တလန့်ဖြစ်သွားရတယ်ကိုရင်ကအလုံးအရေးကြီးတဲ့စီးရင်နဲ့နိုင်ငံရေးထောက်လန့်ချက်တွေပေးဖို့နေသူဖြစ်လို့အသက်ရွယ်ကြီးနေပြီဖြစ်တဲ့နာစီတွေကိုတပ်ဖြတ်ခြင်းဆိုတယ်မလို့လားအပ်တဲ့စွန့်စားမှုတွေမလုပ်စေချင်ပါဘူးကိုရင်ကလည်းလူတွေနဲ့ဒီအချံကိုမစွန့်လွန်နိုင်သေးဘူးရမချားစီကိုစိုက်ဘုံတစ်လုံးပုတ်လိုက်ုံနဲ့ကိစ္စပြီးနေကြောင်းဒဲလာဗီကိုသူပြန်လဲဂျံပြုတ်တယ်ဒဲလာဗီကလည်းသူ့ကိုရမချားကိုလွှတ်ထားလိုက်ဖို့နဲ့ထောက်လိုင်းရဲ့သတင်းတွေကိုသာဂီရူဆိုင်စုဆောင်ပေးဖို့ပြန်လဲညွှန်ကြားလိုက်တယ်ဒါပေမဲ့အစ္စရေးနဲ့အမေရိကန်တို့ဆင်းဒီသတင်းကဂျာမန်ဆိုးရစီကိုရောက်သွားလို့တော့ဂျာမန်ဆိုးရကတောင်းဆိုတဲ့အတွက်ဆီးရီးယားနိုင်ငံကရက်မာချာကိုပြန်ပို့ပေးရပြီးတရားခွင်ကိုတက်ရစီတခါတည်းမှာအလီကိုဟင်းရဲ့ဆန္ဒလုံမှုကအလုံးနဲ့မဆိုင်တဲ့ကိစ္စတွေပါလာတတ်တယ်။သူကအစကတည်းကဘောလုံးဝါသနာဦးတယောက်ဖြစ်တော့သူ့ရဲ့ခန်းထဲမှာရှိတဲ့အတန်ဖန်ဆက်နဲ့ Israel Radio ရဲ့ RS season ကိုဖွင့်ထားတော်တည်းတနည်းအဲ့တဲ့နိုင်ငံအသေးတစ်ခုကအရှင် Israel အသင်းကိုအနိုင်ခံလိုက်တော့သူကအတန်လွှဲဆက်ကိုအလုပ်ကိစ္စအတွက်သာတုံးရမယ်ဆိုတဲ့စည်းကမ်းကိုချိုးဖောက်ဖို့ဆုံးဖြတ်လိုက်ပါတယ်။တယ်လာဗီမှာရှိတဲ့သူ့ရဲ့ Radio သတင်းဖန်ယူသူကသူစီကအောက်ပါသတင်းကိုလက်ခံရရှိတော့အထိတ်တလန့်ပြတ်သွားရတယ်။ကျွန်တော်တို့တွေဘောလုံးကွဲထဲမှာဘလို့အနိုင်ခံရမယ်ဆိုတာလေ့လာဖို့ကောင်းပြီ။ရှုံးသွားတဲ့ဘောလုံးသင်းကိုပြောပြပါ။ကျုပ်ကတော့သိချက်တာပဲလို့။တကာတလီကိုရင်ကဂျေစုပြုပြီးတော့ကျုပ်တို့လက်ထက်တဲ့နှစ်ပတ်လေးအတွက်စွန့်မကောင်တောင်းပေးပါလို့ကျုံမင်းမကိုပြောပြပါ။အဲ့လိုသတင်းအတူကလေးတွေကျုပ်သမီးလေးမွေးနေ့မှာပျော်ရွှင်ချမ်းမြေ့ပါစေဆိုတဲ့ဆုတောင်းခြင်းမျိုးဖြတ်ပြီးပို့တတ်တယ်။ကိုရင်ဒီလိုပြေးပို့တာကိုမော့ဆက်ဖွဲ့ကြီးကတိတ်ဆိတ်မဆိုးပါဘူး။ကိုရင်ပြေးပို့လိုက်တဲ့သတင်းတွေရဲ့တန်ဖိုးကကြီးမားလာတော့ကိုရင်ကချမှတ်ထားတဲ့စည်းကမ်းတွေကိုအနေငယ်ဖောက်ပြချင်းပြုနိုင်တယ်လို့သူတို့ခွင့်ပြုထားကြတယ်။အလီကိုရင်တို့ရောဒမက်စကတ်မှာမတ်အလန်နဲ့ကိုရီကိုရာကိစ္စပြဿနာကြုံရတယ်။အလတ်ကသူ့ရဲ့တငယ်ချင်းကိုရင်ကအိမ်တော်ပြုဖို့ညှင်းဆန်နေတာကိုစိတ်တော်ဆိုးတယ်။လူချမ်းသာဖြစ်တဲ့အလတ်ကကိုရင်ကိုလူပြိုရမင်းနူးနူးထွတ်ထွတ်တရားစင်ကြော်လောက်နဲ့မိတ်ဆက်ပြီးထားတယ်။အဲဒီနောက်မြေပိုင်ရှင်ကြီးတို့ဦးဖြစ်သူအဘူမမုတ်ဆိုတဲ့သမီးဆယ်လီယာနဲ့လက်ထပ်ဖို့အကြီးကြီးလော်ပေးနေတယ်ဆယ်လီယာကလည်းကိုရင်ကိုချစ်ခင်စုံမမ်းမိပါတယ်ကိုရင်ကအရင်ကျေးဇူးစကားလုံးလေးတွေသုံးပြီး
ဇယ်လီယာကိုတက်နေသမျှရှောင်ရှားခဲ့ပါတယ်။ဒါပေမဲ့သူ့ဘော်အတင်းချက်တိုက်တွန်းမှုတွေပေါ်ပေါက်လာတဲ့အခါမှာသူကမောဆက်အကြီးကြီးတွေစီကိုအကြံဉာဏ်တောင်းခံရတယ်။သူတို့ကတက်နေသလောက်ချိန်ဆပြီးထားပါလို့အကြံဉာဏ်ပေးနိုင်ခဲ့တယ်။နောက်ဆုံးမှာဇယ်လီယာနဲ့သူ့ရဲ့မိသားစုကကိုရင်ကိုမုန်းတီးသွားနိုင်ကြတယ်။ကိုရင်အခြားသောမိတ်ဆွေတွေကတော့သူ့ရဲ့အင်တော်ရေးကိစ္စကိုအနေငယ်သာစိတ်ဝင်စားကြတယ်။အမှန်စစ်သူလူပြိုကြီးဖြစ်နေတာကိုတော့မှသူတို့ကပုံနှစ်သက်ပါလေ။ကိုရင်အင်တော်ကြရင်သူ့ရဲ့ဇနီးကသူ့ရဲ့အခန်းကိုသူတို့ကိုရဲရဲရဲဖိတ်ခေါ်ချွေးမွေးနေတာကိုရက်တန်းကရက်စီတော့မှဖြစ်တယ်။ဩဇာအာဏာရှိကြတဲ့ကိုရင်ရဲ့တငယ်ချင်းတွေကသူ့ရဲ့အိမ်ခန်းကိုအတွင်းပြင်ဝင်ထွက်ထွာလာနေကြသူတွေဖြစ်ပါတယ်။ကိုရင်ရဲ့အခန်းမှာမကြာခဏပါတီတွေနေလေးရှိပြီးတော့မှအဲ့ဒီပါတီတွေမှာအဖို့တဲ့စားစာတွေအရက်တွေနဲ့ဈေးကြောင်တွေကိုတိုက်ရွေးပြုစုတွေရှိပါတယ်။ကိုရင်ကဒီအရာတွေကိုတောက်စားမွေးဟန်ဆောင်ပြီးအရေးပါရရတဲ့သူရဲ့မိတ်ဆွေပြောသမျှစကားတွေကိုအာယုံဆိုင်နားထောင်ပြပါလေ။သူရဲ့ဧည့်သည်တွေထဲမှာစီရီးယားတက်မလို့တဲကအရှင်ဝါတက်နေတဲ့ပုံကိုတူဖြစ်တဲ့ဘုံမူကြီးဆာလာဒယ်လီလူနာမည်ကြီးပုံကိုဒီပါဝင်လာရင်ကိုရင်ကအဲ့ဒီပုံကိုပြောသမျှကိုနားဆွေနေနိုင်မှုမလန့်မကန့်မှာနေထိုင်တတ်ပါလေ။သူကသူရဲ့မိတ်ဆွေကိုအဲဝတ်ကြီးစွာအဲခံတော်မကသူရဲ့မိမလိုက်စားခြင်းကိုလည်းတီးခံပြီးလည်းရောခဲ့တော့သူကပုံပြီးချစ်ခင်ကြတယ်။စီရီးယားနိုင်ငံမှာအထူးသဖြင့်တင်းကျပ်တဲ့ဘာသာရေးစည်းကမ်းတွေကိုလိုက်နာကြတယ်။အိမ်တော်ရှိတဲ့ယောက်ျားကတခြားမိမတို့ကူနဲ့ဖောက်ပြားရင်သူဟာကြီးလေးတဲ့လူမှုရေးပြမှုတစ်ခုကျူးလွန်ခြင်းဖြစ်ပြီးတော့မှအလုပ်ပြုံသောမကလူအတိုင်းဝိုင်းကဝိုင်းပယ်ခြင်းကိုခံရတယ်။ကိုရင်ကသူ့မိတ်ဆွေတွေရဲ့အမြောင်မယားတွေကိုအခန့်ဘွဲတွေမှာလှူဝတ်စွာနဲ့အတိမတ်ပြုပြီးအခန့်ကျူးစုခဲ့တယ်။ဒါပေမဲ့သူတို့အထက်ကဆုံလွဲလွတ်လွတ်လပ်လပ်တွေးဆလို့ရဆိုရင်သူကသူ့ရဲ့အိမ်ကန်တကားတော့ကိုအောက်ထက်စားတဲ့ပုံးလေးကအမတ်တမဲ့ထည့်ပြီးထားပါလေ။သူကသူ့ရဲ့တငယ်ချင်းတွေကိုသူတို့ဝါသနာပါတဲ့မိမလိုက်စားခြင်းတွေလုပ်ဖို့သူ့ရဲ့အခန်းကိုချက်သူတို့အသုံးပြုပါလို့ကြီးကြီးနဲ့နဲ့ခွင့်ပြုထားတယ်။သူတို့ကလည်းသဘောကောင်းတဲ့အရှင်ကြီးအတွက်မကြာခဏဆိုသူတို့စမှုအလေးကလေးတယောက်ခေါ်လာတတ်တယ်။ဒါပေမဲ့ကိုရင်ကဘလို့မိမနဲ့မှရှေ့ရွထူထူမလုပ်ခဲ့ဘူး။သူကမမြင်တဲ့နေရာမှာနေပြီးသူ့ရဲ့မိတ်ဆွေတွေအပျော်ကျူးနေစဉ်ရရှိနေတဲ့တရင်အတူထွားကလေးတွေကိုသာနားဆွနေတတ်ပါလေ။တကားကကိုရင်ဥရောပကိုအလေးကစားနဲ့သွားဖို့ပြင်ဆင်နေစဉ်ဘုံမူကြီးဆာလာဒယ်လီကသူ့ရဲ့အခန်းတော်တွေထားခဲ့ပါလို့တောင်းလာတယ်။ကိုရင်ကချက်ချင်းသဘောတူလိုက်ရောလိုက်ပါလေ။အလီကိုဟင်အပိုင်းက1965ခုနှစ်ဇန်နဝါရီလရဲ့ညတညညမောင်တို့ကိုအာယုံကတုံးဖြူလိုက်တဲ့အခါပေါ်ပေါက်လာတဲ့မနက်ခင်းမှာမိုးပြီးကလေးရွာချနေတယ်။အလီကိုဟင်ကသူ့ရဲ့အတန်လွင်စနီးမှာရှိတဲ့အိယာပေါ်မှာပက်လက်လှမ်းနေတယ်။သူကမကြံမီကဘေးဖို့ပြီးစီးသွားတဲ့သတင်းရှိတဲ့ဘုတ်အတွက်ဒေလာဗီကတုံးပြမှုကိုစောင့်ဆိုင်နေတယ်။ညကသူနဲ့တို့ညစာစားခဲ့တဲ့သူ့ရဲ့ရင်းနေတဲ့မိတ်ဆွေဆာလင်ဟာဟ ோம் စီကသမရအယ်လာဖက်စ်နဲ့စီရီယာတော်လိုင်းဌာနကြီးကြီးရဲ့စီရေးအရာအရေးပါတဲ့ဆုံးမချက်တည်းရက်ကိုသူသိရှိခဲ့တယ်။သူတို့ကပါလက်စတိုင်းပြောက်ကြားအဖွဲ့ငယ်ကလေးတွေကိုပြန်လည်စုစည်းပေးပြီးတကူတီတော်ညီညွတ်တဲ့ချမ်းဖတ်သမားရဲ့ဖွဲ့ကြီးတကူအမြန်တီဆောက်ပေးဖို့စီမံကိန်းရေးဆွဲနေပါတယ်။ဒီလူတွေကိုစီရီယာဆက်စခန်းတွေမှာရှုဝဲဆောင်နေတဲ့ကြားလေ့ကျင့်ပေးပြီးအစ္စရေးနယ်မြေတွင်ပြောက်ကြားစစ်ဆင်နွှဲစီမှာဖြစ်တယ်။ကျောတို့တရီအယ်ဂျီးရီးယားကလက်မျောရေးတိုက်ပွဲကိုအတူယူပြီးတော့ဂျူးတွေကိုမောင်းထုတ်ရမှာပဲ။ကျောတို့ရဲ့အယ်ဂျီးရီးယားနောင်တော်တွေမြောက်အာဖရိကမှာရှိတဲ့ပြင်သစ်နယ်ချဲတကူတိုက်ထုတ်တယ်လို့ပေါ့ဟာဟောင်းကကိုရင်ကိုပြောခဲ့တယ်။ဒီဆုံးဖြတ်ချက်လုပ်ပြီး24နှစ်အတွင်းမှာပဲအထူးသတင်းဖို့သူလဲအသေးစိတ်ချက်လက်တွေကိုအစ္စရေးဝန်ကြီးချုပ်စီအကြောင်းပေးပို့ပြီးဖြစ်ပါတယ်။ကိုရင်ကသူ့ရဲ့နိုင်ကိုတစ်ချက်လမ်းကြည့်လိုက်တယ်။ရှင်းနိုင်ရှိပြီ။သူကသူ့ရဲ့အတန်ဖန်းဆက်ခလုတ်ကိုအသားရခိုင်းလိုက်ပြီးတော့မော့ဆက်ဌာနချုပ်ကခါတိုင်းပေးပို့နေကြဖြစ်တဲ့လမ်းရှင်းပါတယ်ဆိုတဲ့သင်္ကေတကိုသူရမယ့်နေရာကိုတိတိကျကျရအောင်လှည့်လိုက်တယ်။ရုတ်တရက်သူ့ရဲ့ခန္ဓာကမကိုခက်ချင်းချင်းထုရိုက်ပြန်ကြားလိုက်ရတယ်။ကိုရင်ဘာမှမလုပ်နိုင်မီတသားတကယ်ရွက်ကစိတ်စိတ်ခွဲပြီးတော့မှပစ္စတိုကိုက်ထားတဲ့လူရှိအောင်တင်းဝင်ရောက်လာတယ်။သူတို့ကရဲဝဲရဲစားတွေနဲ့ဖြစ်ပါတယ်။ခမီးရမင်တာဘတ်စ်ကသူ့ရဲ့လက်တစ်ဖက်နဲ့အတန်လွင်ဆက်ကိုခမင်းမြန်လမ်းအောင်လိုက်တော့ပစ္စတိုနဲ့လက်ကသူ့ရဲ့ဦးခေါင်းကိုတီထားလိုက်တယ်။မလုံနဲ့တော့ဒီလူတွေကသူ့ကိုအော်ပြောပါတယ်။သူ့ရဲ့အရာဘဲကိုအတင်းတိုးဝင်လာသူကယူနီဖောင်းဝတ်တူပါ။ကိုရင်ကသူ့ကိုချက်ချင်းမှတ်မိလိုက်တယ်။သူကတံမြန်ထောက်လိုင်းဌာနရဲ့အကြီးအကဲဖြစ်သူဘူမူဂျီအာမတ်ဆိုဝီဒါနီဖြစ်ပါတယ်။ဇလန်ပြီးဆုံးခြင်းကိုရောက်ခဲ့ပြီ။နောက်တော့ကလက်ဗရိုသတင်းစာရင်းနဲ့အမေးပြပြလို့ရမှာဘုံမကြီးဆိုဝေဒာနီကသူကမီးယာမီတာဘက်စ်ကိုမတင်ခါခဲ့တာကြားမြင့်ပြီးလို့ပြောချခဲ့ပါတယ်။ကျောက်သူနောက်ကလိုက်နေတာကြားပါပြီ။သူ့အခန်းကိုလာတဲ့သူသူ့အခန်းကထွက်လာတဲ့လူတွေကိုအသေးချာစောင့်ကြည့်နေခဲ့တယ်။သူ့အိမ်ခေါင်မိုးပေါ်မှာအတန်လွင်ဆက်ခေါင်းကင်ချိုးကိုချုပ်ကိုယ်နဲ့တွေးခဲ့တယ်။သူ့မှာရှိတဲ့ပေါင်းသွေးမိတ်ဆွေနဲ့အဆက်အသွယ်တွေရဲ့နာမည်စင်းကိုကြည့်လိုက်တာနဲ့သူကတော်တော်ကြောက်စရာကောင်းတဲ့တရှူတယောက်ဖြစ်မယ်ဆိုတာကြုတ်သိခဲ့တယ်။သူ့ရဲ့တယ်လီဖုန်းကိုလည်းကျောက်သူကြားပြန်နားထောင်ထားပြီးတော့သူ့ရဲ့စာရီပါဖွင့်ဖက်ခဲ့တယ်။တကယ်တော့ဗမူးကြီးဆိုဝေဒာနီကအမှန်မပြောဘဲနဲ့ဖြီးတာပါ။လက်စုပ်လက်ကမ်းမိနေပြီမို့လို့အတူတက်ဖြီးဖို့အကြောင်းခိုင်းလုံနေပြီမလား။ဒမတ်စကတ်မှာကမီးယာမင်တာဘက်သရှိုးလုံကလောက်ကင်နေတဲ့
သုံးနေတာကာလပဲလို့သူဟန်ဆောင်ယူထားတဲ့ဘဝကိုဘယ်သူကမှတန်တရားစူးစင်မရှိခဲ့ဘူးသူ့ရဲ့ဘယ်အပေါင်းအသင်းမိတ်ဆွေမှနောက်ရောက်ခံပြီးအလိုက်မခံရဘူးဖမ်းဆီးလည်းမခံရဘူးမယုံသင်္ကာမှုနဲ့စောင့်ကြည့်ခြင်းလည်းမခံရဘူးကိုရင်ကိုဖမ်းမိခြင်းကဘုံမကြီးဆိုရတာနည်းတတိဝရိယနဲ့စောင့်ကြည့်ဖို့လည်းမဟုတ်ပါဘူးကိုရင်အကွက်မှားကြောင်လည်းမဟုတ်ဘူးသို့တော်လည်းအလီကိုရင်ကိုဖမ်းမိခြင်းကအနီးမှာရှိတဲ့အိန္ဒိယတန်ယုံကရေဒီယိုအသံဖမ်းသူတွေကလာပေါင်းများစွာကတည်းကတင်ပြထားတဲ့တိုင်တန်းချက်တွေနဲ့ဆက်သွယ်နေပါတယ်နယူးဒေးလီကိုအသံနဲ့ပေးပို့နေတဲ့သူတို့ရဲ့သတင်းတွေမှာလီလန်အနောက်ရှက်တွေဝင်ပါနေတယ်လို့သူတို့ကစီးရီးယားဆူရကိုတိုင်ကြားခဲ့တယ်စီးရီးယားအာနာပိုင်တွေကဒီအနောက်ရှက်ပေးနေတဲ့ဘင်းရင်းနေရာကိုဖော်ထုတ်ဖို့ကြိုးစားခဲ့ပြီးမြဲသူတို့မှာရှိတဲ့ဆက်ကူရီယာတွေကတိတ်ခင်းမပြီးတော့မတွေ့ခဲ့ကြဘူးမိတို့မိဘုံလျှော့ဝှက်ချက်ပေါ်ပေါက်ခဲ့တယ်ဆိုတဲ့အသေးစိတ်ချက်လက်တွေကိုဒီကနေ့အထိဘယ်သူမှမသိကြရဘူးအနည်းဆုံးခံမှန်းသိရှိတဲ့ချက်ကစီးရီးယားမှာနန်းနေကျော်လှုပ်လှုပ်နေတဲ့ဆိုဗီယက်အချမ်းပေးအရာရှိတွေကိုဒီလိုဝချက်ကိုကူညီဖြည့်ရှင်းပေးဖို့အကူအညီတောင်းခဲ့တဲ့အချက်ပါ။ဒါကြောင့်သုံးတယောက်ကအိန္ဒိယတန်ယုံဒီကနေပြီးတရားမဝင်တဲ့သတင်းတွေကိုအသံလွှင့်ဆက်နဲ့ပေးပို့နေကြောင်းသူတို့သိရှိလာတယ်။ရုရှားတို့စီးရီးယားမှာအသုံးပြုနေပြီဖြစ်တဲ့သို့မဟုတ်မော်စကိုကတမင်ပေးပို့လိုက်တယ်လို့ထင်ရတဲ့ကမ္ဘာမှာခေတ်အမီဆုံးဖြစ်တဲ့ယူလီယားနိုင်တဲ့ဒီရှာပူရေးဆက်တွေကစီးရီးယားတမန်တော်ဌာနချုပ်တဝိုက်လမ်းမတွေပေါ်မှာစတင်ယူလီယားပြီးစုံစမ်းပါတယ်။လိုင်းလန်ရှာပွေနေသူတွေကအလီကွင်အသံလွှင့်ပေးပို့နေတဲ့အသံကိုဖမ်းယူမိပါတယ်။ဒါပေမဲ့ကိုဟင်းကဒီအသံဖမ်းသူတွေချက်ချင်းသူ့ရဲ့နေရာကိုသိရှိသွားနိုင်လောက်အောင်တရင်ကိုရှီလျားစွာနဲ့ပေးပို့နေတာမဟုတ်ဘူး။ဒါကြောင့်ကိုင်ကိုမဖမ်းမိညတညကသူ့ရဲ့အနီးကအိမ်ကိုတရင်ပို့နေတဲ့နေရာထင်ပြီးဝိုင်းဝန်းထားလို့အပေါ်ထက်ကနေအောက်ထက်ထိအခန်းစီရှာဖွေခဲ့ကြတယ်။အလီကွင်ကဒီကိစ္စကိုဘာမှမသိဘူး။သူကသတိပုံမူထားလိုက်နေတယ်။နောက်ဘက်ကသတိပေးထားတဲ့အချက်ပြမီဒီကထင်ထင်ရှားရှားပြသနေတယ်။သူ့ကိုမဖမ်းစီမိညအလူမှာသူကထဲလာပြီးကိုတရင်ပို့ရင်ကသူ့ရဲ့အခက်ခဲကိုပြောပြခဲ့ရှာတယ်။သူကတရင်ပို့ရမှာခါနေနဲ့မတူတဲ့လျှက်စစ်တဲ့ပိတ်ထားမှုနဲ့ကြုံတွေ့ရတော့ခက်ခဲတွေရှိတယ်လို့ပြောပြလိုက်တယ်။လျှက်စစ်တဲ့မလာတဲ့ကသူကခက်ခဲတွေကိုသုံးပြီးသတင်းပို့ရတယ်။သူကိုဖမ်းဆီးတဲ့မနက်ကလည်းသူတို့ရက်ွက်မှလျှက်စစ်တဲ့မလာဘူး။ကိုင်းကခက်ခဲတွေသုံးပြီးတော့မှသတင်းပို့ပြန်တယ်။လျှက်စစ်တဲ့ကိုပေးလဲမပေးလဲလုံနေတာကိုသူမသိတော့ဘူး။သူရှိနေတဲ့နေရာကိုဖော်ထုတ်ခြင်းကလွယ်ကူလာတယ်။သူရဲ့အတန်လွှင့်ဆက်တစ်လုံးတည်းသာလျှက်စစ်တဲ့မလာချိန်မှာအလုံးလုံးနေခဲ့တယ်။ကိုင်းနေတဲ့အဆောင်ကိုအတန်လွှင့်နေတဲ့ပင်ရင်းနေရာလို့သိရှိတာနဲ့ဒီပိုင်းနဲ့ရုရှားတွေကတံပြန်ထောက်လိုင်းကြီးထုတ်ဖက်ဝင်နေကိုအင်ကောင်မို့ကိုစတင်ရှာဖွေခိုင်းတယ်။အင်ကောင်မို့ကမှသူတို့ကကောင်းကင်ကျိုးကိုကလုတ်တိုင်းမိပြီးကျိုးကအလီကိုဟင်းအခန်းလေးကိုဝင်သွားကြောင်းသိရှိရပါတော့တယ်။ဘုံမကြီးဇဝေဌာနီကချက်ချင်းပဲသမရာကြီးအလာဖက်စီကိုသတင်းပို့လိုက်တယ်။သမရာကြီးကမယုံကြည်နိုင်လောက်အံ့ဩသွားရပြီးတော့စိတ်လေးအတော်ထိခိုက်သွားတယ်။သူအလွန်ယုံကြည်ခဲ့တဲ့သူ့ရဲ့မိတ်ဆွေကသူ့ကိုတင်းစားဖောက်ခဲ့ပြီ။ဇဝေဌာနီကတရှုကိုလွှတ်ထားပြီးရဲ့အနေငယ်ချာစောင့်ကြည့်ရင်ကောင်းမယ်လို့အကြံပြုလိုက်တယ်။သူကကိုဟင်းကိုတီချက်လိုထောင်ပြီးပူပေါင်းလုပ်ကန်နေတဲ့အခြားအသံလွှင့်အော်ပရေတာတွေအပြင်သူ့ကိုကူညီနေတဲ့တင်းစားဖောက်တွေရဲ့နာမည်တွေကိုပါဖော်ထုတ်လိုပါတယ်။ဘုံမကြီးဇဝေဒာနီကကိုပိုင်နိုင်ငံရေးရည်မှန်းချက်တွေရှိသူဖြစ်တော့ဒီကိစ္စကိုအစွမ်းကိုအမျက်မထုတ်ဖို့ဇေယျတက်တန်းနေပါလေ။အလာဖက်စ်ကလည်းဇဝေဒာနီကိုဒီကိစ္စလုံးဝတာဝန်ယူစေရင်သူကြုံတရမဲ့နိုင်ငံရေးချက်ဆုံးငန်းတွေကိုချက်ချင်းသိမြင်လိုက်တယ်။သူကကမ်မီတာစ်ဘက်ကိုချက်ချင်းဖမ်းဆီးဖို့အမိန့်ပေးလိုက်တယ်။ဒါမှမဟုတ်ဒီလိုဖမ်းဆီးတာကိုပြည်သူလူထုကိုလောလောဆယ်အသိမပေးဖို့လည်းမှာချလိုက်တယ်။ဒီကိစ္စကနိုင်ငံတော်လုံခြုံရေးနဲ့လည်းမပတ်သက်စေနဲ့တော့လို့အလာဖက်စ်ကသတိပေးထားခဲ့တယ်။ဒါကြောင့်ပဲဘုံမကြီးဇဝေဒာနီကကမီးယာမေတာဘက်စ်ရဲ့ခန်းထဲကိုအတင်းချိုးပေါက်ဝင်ရောက်လာစဉ်တရှိုးရဲ့မူလစင်မြေအစ်မန်ကိုလုံးဝမသိခဲ့တာပါတရှိုးကိုဒေလာဗီကငွေပေးခန်းစီချောင်းခံမှန်းခြင်းလွယ်ကူစွာသိနိုင်ပြီမဲ့တရှိုးကမိသူဘဲဝါအတွက်ထောင်လန်းပြုလုပ်နေကြအတိအကျသူဘာမှမသိခဲ့ဘူးဇော်ဝီတန်နီကအေးရပါမှဖမ်းခံထားတဲ့ကိုရင်းအပေါ်ကစီးပြီးမတည့်ရက်လို့អော်လိုက်တော့သူ့ရဲ့တန်ကအမျက်ထောသားအပြင်ဂျင်းနဲ့နှစ်သိမ့်ချင်းလည်းပါဝင်နေပါတယ်သူကအတန်ကိုအော်ဟစ်နေတယ်ငါတို့မင်းကိုဖမ်းမိပြီကွာဝတ်မှသာမင်းဘယ်သူလဲမင်းရဲ့နာမည်ရင်းကဘယ်သူလဲပြောစမ်းပါဦးမင်းကဘသူ့အတွက်ဒီမှာတရှူလာလုပ်နေတာလေအဖြေကတော့ဒီနေ့ easy လာပါတယ်ကျွန်တော်အာဂျင်တီးနားကလာတဲ့အရက်လူမျိုးကမီယာမင်ဒါဘက်စ်ဖြစ်ပါတယ်အေးကြည့်ရသေးတာပေါ့ကွာစီးရီးယားဒေါ်လာရေးကောင်းဆောင်ကစက်မှတ်ဖွေရတဲ့အတန်နဲ့ပြန်အော်လိုက်ပါတယ်မင်းခဏစားအောင်သလားမင်းကိုတက်ပြမယ်အေးမင်းမသေးခင်အလားရှင်မြတ်တကူနဲ့မင်းကိုအကောင်ဖွင့်ပြောခိုင်းအောင်ပဲကွာမင်းငါတို့တခုမှကြံဖွင့်ပြောရမယ်မင်းရဲ့ကြံရပါရဲ့နာမည်အားလုံးကိုမင်းပြောရမယ်မင်းလူဖြစ်ခဲ့တာမှားခဲ့ပြီလို့နောင်တရစီရမယ်ဟိသိလားဘုံမကြီးဆိုဝေဒာနီအဟိငောင်းငန်းနေချိန်မှာသူ့လူတွေကကိုဟင်းရဲ့အိမ်ငန်းတွေကအခန်းငါးခန်းစလုံးကိုရှာဖွေနေပါတော့တယ်။သူတို့ကအောင်မြင်ဝင်ကြွားတဲ့အတန်နဲ့ဒုတိယအတန်လွှင့်ဆက်ကိုတွေ့ချောင်းအော်ပြောလိုက်တယ်။သူတို့ကယက်ဒလီကိုရိုက်ဆပြာဒုံးတွေကိုခွဲလိုက်တော့အတွင်းမှာလွှဆာမုံတွေပုံပြီးထည့်ထားတဲ့ပောက်ကွဲစီရံနဲ့ဘုံမျိုးမျိုးစနက်တန်အသေးစားတွေအစိတ်စီးပြားတွေကိုတွေ့နေကြရတယ်။ဒိုင်နမိုက်တွေနဲ့အခြားတရှိုးလုပ်ငန်းအတွက်သုံးတဲ့ပစ္စည်းတွေကိုလည်းတွေ့ရတယ်။လက်ရှိချိန်ဒီမှာဆိုဝေဒာနီကဒီပစ္စည်းတွေအတွက်ကမီတာဘက်စီကတခုတည်းသောဖြေကိုရရှိပါတယ်။ဘုံတွေကတော့အဖြတ်လုပ်ငန်းကြီးအတွက်သုံးဖို့မဟုတ်ပါဘူးကျွန်တော်ချိန်ရလို့ရှိရင်ဒီအတန်လွှင့်ဆက်နှလုံးကိုဖောက်ခွဲပလိုက်ဖို့ပါပဲနောက်ထပ်သုံးရကြတဲ့အခါမှာစီးရီးယားထောက်လိုက်ဖွဲ့ဝင်တွေကကိုင်ရဲ့အကန့်ကိုစက်ကုဆောင်ရလို့
အစိစိမောမောဆုပ်ဖြဲခဲ့ပြီလို့ဆိုနေမှာတော့မယ်လူပေါင်းတရာစင်လောက်ကဝက်စားတွေကိုအပိုင်းပိုင်းညှက်ပြကြတယ်အိမ်နံပရိဘောကတွေကိုရိုက်ချိုးကြတယ်မျက်နှာချက်နဲ့နိုင်ရည်တွေကိုလည်းတွန်းပြူဆွဲကြတယ်သူတို့ကကမီတာဘက်ကအမှန်တကယ်ဟွက်ထားမဲ့တခြားသောတရှူရဲ့ဆင်းကိုလိုချင်ကြပါတယ်အဖန်ကန်တဲ့တရှူကိုဟင်ကတော့ဒီကာလအတော်တွေနှိပ်စက်ခြင်းမခံရဘူးသို့တော်လည်းပုံမူကြီးဆိုဝေတန်နီကိုယ်တိုင်နဲ့သူ့ရဲ့လက်ထောက်အဒန်ဒီဘာရာတို့ကသူ့ကိုတနာပြီးတနာပြီးအနာမပြီးတော့ပဲနဲ့မေးခွန်းတွေထုတ်ပြီးဆက်စည်းမေးမြန်းပါတယ်မင်းရဲ့တခြားအတန်လွင့်ဆက်တွေဘယ်မှာထားသလဲသူတို့ကမီးတယ်ကျွန်တော်မှာဆက်နှလုံးမရှိတယ်ကျွန်တော်တို့ဒီနှလုံးကလုံလောက်တယ်ကမီတာဘတ်ကပြန်ဖြေပါတယ်ခွင်ဖမ်းပြီးတဲ့ညနေကစီရီယာတို့ကသူ့ကိုတယ်လာဗီကိုတရင်ပို့ဖို့အမိန်ပေးခဲ့တယ်ပစ္စတိုတလက်ကိုသူ့ရဲ့လက်ဖေးမှာထောက်လိုက်ပြီးခိုင်းစီတဲ့အတိုင်းလောက်တာမလောက်တာကိုကြည့်ရှုဖို့အတွက်ရေဒီယိုအော်ပရေတာတစုကဘေးကထိုင်ပြီးရှိနေပါတယ်ခွင်ရဲ့လက်ထဲမှာဗိုလ်မှူးကြီးဆိုဝီဒါနီနှုတ်ထဲချပေးထားတဲ့တရင်ပို့ချက်တစ်ခုခြင်ထားပါတယ်ဗိုလ်မှူးကြီးရဲ့အကြံကတယ်လာဗီကိုတရင်မှာပေးပို့လိုက်ပြီးတော့ဣသရေလကိုမျက်စိလဲသွားစီမဲ့သို့မဟုတ်စီးရီးယားမှာရှိတဲ့တရှုအပွဲစည်းများအကြောင်းသူတို့အသေးစိတ်ဖွင့်ပြောလာအောင်လှည့်ပြဖို့ဖြစ်ပါတယ်။မိတို့ပင်ဆိုစီခမီတာဘက်ကသူ့ကိုစီခိုင်းတဲ့အတိုင်းလုပ်ခဲ့ပါတယ်။သူကသတင်းပို့တဲ့ဆက်ကလေးကိုခောက်ပြီးအတန်လွင့်ပေးပို့နေတဲ့အခါဘုံမကြီးဆိုရီတာနေပေးပို့ထားတဲ့စာသားအတိုင်းပဲအတိအကျသူပေးပို့နိုင်တယ်မပို့နိုင်တယ်ကိုသေချာစွာသိရှိဖို့စီးရီးယားရေဒီယိုပညာရှင်တွေကသူ့ရဲ့လှူရှားပုံကိုစောင့်ကြည့်နေတယ်။ခွေရင်ကသူတို့စိတ်ကြိုက်တဲ့တွင်ပေးပို့နိုင်ခဲ့ပါတယ်။မကြခင်မှာပဲမော့ဆက်ဌာနချုပ်ကသူ့ရဲ့သတင်းပို့ချက်ကိုလက်ခံရရှိကြောင်းပြန်ချချက်ရောက်လာတယ်။စီးရီးယားတို့ကသူ့ရဲ့လက်ကွယ်အောင်မြင်တော့ဝမ်းမြောက်ဝမ်းသာဖြစ်နေကြတယ်။ဒါပေမဲ့သူတို့ဟာမသိလိုက်တဲ့အချက်ကတော့ကိုဟင်းကသူ့သတင်းပို့ရဲ့အမြန်နှုံးနဲ့အဖြတ်တော့ကိုမသိမသာပြောင်းလဲလိုက်တာပါ။ဒီလိုပြောင်းလဲလိုက်တာကစီးရီးယားတွေကဘာမှအထိပ္ပယ်မရှိဘူး။ဣသရေလအတွက်ကတော့အထိပ္ပယ်တစ်ခုသာထွက်ပါတယ်။သူတို့ရဲ့လူကသူတို့ကိုကျွန်တော်ကိုဖမ်းမိသွားပြီလို့ပြောလက်ချင်းပါ။မော့ဆက်ရဲ့ဆက်သွယ်ရေးဌာနကသတင်းဖမ်းယူသူအော်ပရေတာတွေကသူတို့ရဲ့တရှိုးထိပ်သီးစီကပေးပို့လိုက်တဲ့တရင်ကိုဂျိုးခွေနဲ့ဖမ်းယူထားပြီးအဲ့ဒီဂျိုးခွေကိုအချင်းချင်းကဖွင့်ပြကြတယ်။ခမရတို့တရင်ယူရမြန်မှားသလားဗျ။ဒါဗစ်ကသူတို့ကိုတောင်းတမမမီးရှာတယ်။ဒီတရင်ဝင်လာတာနဲ့ချက်ချင်းပဲသူ့ကိုအိမ်ကသွားရောက်ခေါ်လာခဲ့တာပါ။ဒါပေမဲ့တရင်ဖမ်းရမှာကျွမ်းကျင်သူအတက်ပညာရှင်တွေကသူတို့ရဲ့ဆုံးဖြတ်ချက်ကိုအခိုင်အမာတင်ပြခဲ့တာဖြစ်ပါတယ်။အလီကိုရင်တယောက်စီးရီးယားတို့ရဲ့လက်ထဲမှာကျင်းသားဖြစ်ခဲ့ပြီးသူကတရင်ပေးပို့တဲ့အမြန်နှုံးနဲ့ပြတ်တော့ကိုတမင်ပြောင်းလဲပေးပို့ခဲ့တာထင်ရှားလာပါတယ်။သူကသူ့ရဲ့ဌာနချုပ်ကိုမိမိရယခုတရားတော်မဲ့လူဖြစ်နေပြီလို့အသိပေးလိုက်တာပါ။မော့ဇက်ဘွဲ့ခေါင်းဆောင်ကိုအသိပေးလိုက်ပြီးတဲ့နောက်ဝင်ကြီးချုပ်အနေနဲ့ဘင်ဂိုရီယန်ကိုဆက်ခံသူလီဗီအက်စကောစီကိုလည်းကိုဟင်းရဲ့ဖန်ခံရအကြောင်းသတင်းပို့ပေးခဲ့ပါတယ်။နောက်တနေ့မနက်မှာဆိုရီတာနီကကိုဟင်းကိုတယ်လာဗီကိုဇဂဝတ်နဲ့သတင်းတစ်ခုပို့စီပြန်ပါတယ်။အဖြစ်ပြန်လာတဲ့အခါမှာအစ်ရီတို့သူစင်ထားတဲ့ထောင်ချောက်ထဲမှာမိပြီလို့သူယုံကြည်သွားတယ်။အလီကိုဟင်းကအသေးပေတမျိုးသိလိုက်ပါတယ်။တယ်လာဗီကသူပေးပို့လိုက်တဲ့သတိပေးချက်ကိုနားလည်ကြောင်းပြန်ကြားလိုက်တာဖြစ်တယ်။သူတို့တမင်အချင်းဆွဲနေတာပါသူရဲ့တရင်ပို့တဲ့တင်ဂီတာတွေကတခါမှမပြတ်ခဲ့ဘူးတရင်တခုလုံးပြန်ပို့ဖို့လေသူ့ကိုမပြောခဲ့ကြဘူးဘုံမကြီးဆိုရီတာနီကသူ့ရဲ့လက်ကွက်ကိုရတရဘတ်အတော်ကြာဆက်လက်ဆင်ထားနိုင်တဲ့အတွက်တော်လေးဝမ်းမြောက်နေတယ်ဒါပေမဲ့စီးရီးယားသမ္မတကြီးကတရှုကိစ္စကိုအမြန်ဆုံးရှင်းလင်းပြစ်လို့တယ်ဒီကိစ္စကိုသူကိုယ်တိုင်ကင်တွယ်ဆက်ဆီးချင်ပါတယ်ဆိုရီတာနီကအလုံးကမကြောက်စရာကောင်းတဲ့သူ့ရဲ့ပြန်ပတ်တူဖြစ်ပါတယ်သူကကမီတာဘက်စာအုပ်ချုပ်သူအတိုင်းပိုင်းနဲ့ရင်းနှီးတယ်ဆိုတဲ့အချက်ကိုထောက်ပြတုံးချပြီးသမရာကြီးရဲ့နေရာကိုရရှိအောင်ကြိုးစားမှာကထေချာနေပါတယ်။ဒါကြောင့်မယ်သမရာကြီးကဘုံမူကြီးကိုအစ်ရီတို့ကိုလက်ကွက်ပြုတ်ချင်းကိုလုံးဝမလုပ်တော့ဘူးအမိန်ပေးလိုက်ပါတယ်။ဇန်နဝါရီ24ရက်နေ့မနက်မှာဘုံမူကြီးဆိုဝီဒါနီကအလီကွင်ကိုအောက်ပါတင်းကိုပို့ခိုင်းလိုက်ပါတယ်။အစ်ရီနိုင်ငံဝန်ကြီးချုပ်နဲ့ဒယ်လာဗီမာထောင်လိုင်းအဖွဲ့ခေါင်းဆောင်များသိတာရဲ့အကြောင်းကြားလိုက်ပါတယ်။ကမင်းနဲ့သူ၏မိတ်ဆွေများသည်ကျုပ်တို့၏ဧည့်သည်များအဖြစ်ဒမက်စကတ်တွင်ရှိပါသည်။သူတို့၏ကံကြမ္မာကိုမကြမီတွင်ကြားကြရပါလိမ့်မည်။ဒီတဲ့အောက်မှာစီးရီးယားတံမြင်ထောင်လိုင်းအဖွဲ့လို့လက်မှတ်ရေးထိုးထားပါတယ်မိနစ်ပိုင်းအတွင်းမှာပဲမော့ဇက်ကဝန်ကြီးချုပ်လီဗီအက်စကောရဲ့စပွဲပေါ်ကဒီသတင်းကိုတင်ပေးခဲ့တယ်နောက်တနေ့ကြာတဲ့အခါမှာဒမက်စကတ်ရေဒီယိုကအစ်ရီးယားနိုင်ငံကတရှိုတူကိုဖမ်းဆီးရမိကြောင်းကြေညာခဲ့ပါတယ်ဒီသတင်းကမော့ဇက်အကြီးအကဲကိုစိတ်ထိခိုက်သွားစေတယ်သို့တော်လည်းဒီသတင်းကြောင့်အရေးပါတဲ့အထက်ပိုင်းကစီးရီးယားတော်များများကမိမိတို့အသက်ပေးအတွက်ထိတ်လန့်တောင်းလို့သွားကြတယ်သမ္မတကြီးကမိမိနဲ့မိမိရဲ့မိတ်ဆွေတွေအတွက်အကာအကွယ်ယူတဲ့အနေနဲ့ဆလယာတော်နဲ့ဆလာယလီနှစ်ယောက်ကိုတပ်ပက်စရဲ့အိမ်ခန်းကိုပို့ဖို့ကုညီစစီမင်းမြန်ရင်ပြုစီပါတယ်။အလာဖက်စ်ကခန်းစားချက်လုံးဝမပါတဲ့လေတန်းနဲ့ဘုံမကြီးနှုတ်ဦးကိုဒီလိုပြောလိုက်တယ်။ခမောင်းနှစ်ယောက်ကဒီအခန်းအကြောင်းကိုဒမက်စကတ်မှာရှိတဲ့သူတွေထက်ပိုသိနိုင်ပါတယ်။သမရာကြီးကသူယုံကြည်စိတ်ချရတဲ့သူ့ရဲ့စစ်ဘူတွေခမီးယာမင်တပ်ပက်စရဲ့အိမ်ခန်းမှာမိမတွေနဲ့ချစ်ပြူရခင်းခင်းကြတာကိုခေါင်းခေါင်းသိရှိပါတယ်။ဘုံမကြီးဆိုဝီဒါနီယာသမရာကြီးစီကအကူအညီဆဲလွှတ်လိုက်တော့တိတ်ဝမ်းမသာလာဘူး။သမရာကြီးရဲ့ဘုံမူကြီးနှစ်ဦးကအကျဉ်းသားတွေကိုဇန်နဝါရီ24ရက်နေ့ညမှာအမှတ်80တန်ချက်ကတက်မှဌာနချုပ်ရှိရာမြို့ပြင်ကိုပြောင်းရွှေ့ချုပ်နှံမှုဆုံးဖြတ်ကြတယ်
တရားကမိမိကထောက်လိုက်လောကမှာသမိုင်းတွင်စီခဲ့လေလို့ခွန်ယူဝင်ကြွားနေတဲ့ဆွေဒါနီရဲ့လေတံကတိတ်ဆိတ်သွားပြီးတခုတည်းကျိတ်ပြီးတော့မှဒေါသဖြစ်နေတော့တယ်။နိုင်နေငယ်ကြတော့သမရာကြီးအဂါဖက်စ်ကစစ်ကန်းကိုကားနဲ့ရောက်လာတယ်။သူရောက်လာတဲ့အခါဘုံမကြီးဆွေဒါနီကအချင်းသားကိုသမရာကြီးစီကိုခေါ်ထုတ်လာဖို့အမိန့်ပေးလိုက်တယ်။စီးရီးယားသမရာကြီးစီကိုအချင်းသားကိုမိတ်ဆက်ပေးနေစရာမလိုဘူး။သူရှင်းပြောင်းမှာမတ်တရရဲ့နေသူကဖီနိုဇာရီမှာသူစတင်တွေ့ရှိရင်းနှီးခဲ့ပြီးဒမက်စကတ်မှာသူအလွန်ယုံကြည်ခဲ့ရတဲ့အာဂျင်တင်းမျိုးသားအာရဗီဖြစ်ပါတယ်သူရဲ့ဇနီးတဲ့ခမီတာဘက်ဥရောပကအပြန်ဝဲလာတဲ့လက်ဆောင်ဖြစ်ပေးခဲ့တဲ့တာမူအင်ဂျီဝစ်စင်နေစဖြစ်ပါတယ်ဒီသစ္စာဘောက်ကသူရဲ့တမရနန်းတော်ကိုအချင်းချင်းခါခါလာရောက်ခဲ့ပြီးတော့ရောက်လာတဲ့သူကညီကိုရင်းချာတယောက်လိုပြုစုဧကန်ခဲ့ရတယ်ဒီလူကအောင်မြင်တိုးတက်လွန်တဲ့အတွက်ဒုတိယဝန်ကြီးဖြစ်ခန့်အပ်ခံရပြီးအစိုးရအဖွဲ့ထဲမှာရာထူးတနေရာရလုံနေဖြစ်ခဲ့ပါတယ်အလာဖက်စ်ကမိမိကိုနောက်တစ်ချိန်မှာစက္ကန့်သူအဖြစ်ဒီလူကိုလက်သက်မွေးဖို့စဉ်းစားခဲ့ပါတယ်သူတို့နေရာကတယောက်ကိုတယောက်တိတ်ဆိတ်ညင်သက်စွာနဲ့ကြည်နေမိကြတယ်။တရှုကစတင်ပြီးပြောလိုက်တယ်။ကျွန်တော်တယ်လာဗီကအလီကိုဟင်ဖြစ်ပါတယ်။အစ္စရေးတမတော်ကစစ်သားတယောက်ပါပဲ။ဘုံမကြီးဆိုရီတာနီကဒမက်စကတ်မှာရှိတဲ့သူ့ရဲ့နိုင်ငံရေးဂျန်သူတွေကိုဖျောက်ချဖို့ကြိုးစားမှာ။လက်ဗနွန်မျိုးသားသတင်းစာတစ်စောင်နဲ့တွဲဆုံမေးမြန်းချက်တွေပြုလုပ်ပြီးမကွယ်မထောက်ဖွင့်ချခြင်း။မိမိရဲ့အရေးချင်းတွေကိုဖော်ပြခြင်းတွေပြုလုပ်ပါတယ်။တမရအလာဖက်စ်ကလည်းဒီနေ့တိုင်းပဲမိမိနဲ့မိမိရဲ့မိတ်ဆွေတွေအပေါ်အပြစ်ကိုလီလွယ်ဖယ်ရှားပြီးဖြေရှင်းချက်တွေလုပ်ပါတော့တယ်။တရင်စားရဆောင်နဲ့တရားလုပ်ခဲ့တဲ့အင်တာဗျူးတစ်ခုမှာသမရာကြီးကအခုလိုဖွင့်ပြောခဲ့တယ်။ကျောက်အကျဉ်းသားကိုကိုယ်တိုင်မေးမြန်းကြည့်ပြီးပထမပိုင်းမှာကျောက်ရဲ့ထောင်လိုင်းအဖွဲ့ကသူကအာဂျင်တီးနားမှာရှိတဲ့အစ္စရေးတရှိုတီကပို့ထားတဲ့ခမီးယာမီတာဘတ်စ်လို့ခေါ်တဲ့ RS တယောက်လို့ယုံကြည်ကြတယ်။ဒါမှမဟုတ်ကျောက်ကတော့သူ့မျက်လုံးကိုကြည့်လိုက်တာနဲ့မိနစ်ပိုင်းအတွင်းမှာသူကဂျူးလူမျိုးတယောက်ဖြစ်တယ်ဆိုတာသိလိုက်တယ်။ဘုကျောက် LFS ကသူကတရှိုကိုအလွန်အရေးကြီးတဲ့မွတ်စလင်တရားစာတစ်ပုဒ်ကိုစုခိုင်းစေခြင်းဖြင့်ထောင်ချောက်စင်ဖမ်းဆီးခဲ့ပုံကိုပါရှင်းလင်းပြောပြတယ်။သူချက်ချင်းမဆူနိုင်ဘူးဗျတုတ်ဆန်းဆန်းလုံနေတယ်အဲ့ဒီကလေးက तू အရမဟုတ်ဘူးဆိုတာကြုတ်သိတယ်ဒီတော့ကျုပ်သူ့ကိုထောင်လိုက်အရာရှိတွေနဲ့လွှဲပေးလိုက်ပြီးဘလို့စုံစမ်းစစ်ဆေးရမယ်ဆိုတာသူတို့ကိုညွှန်ကြားချက်ချပေးလိုက်ရတယ်သမရာကြီးကထက်လောင်းပြောပြပြန်တယ်ဒီနောက်ပိုင်းမှာကျုပ်ကိုဝင်းကိုချိန်ပေါင်းများစွာကိုရန်စကားပြောခဲ့တယ်ကျုပ်တိုက်တဲ့ secret နဲ့အရက်ကိုသူမတော့ဘူးညှင်းဆန်ခဲ့တယ်သူကအင်းဒီတစ်ချက်၄000မှမပြတ်ခဲ့ဘူးသူ့အတွက်အင်မတန်ခက်ခဲတဲ့အချိန်တွေကိုတော့မှသူကတတိရှိရှိနဲ့ရင်ဆိုင်ခဲ့တယ်သမရာကြီးပြောတဲ့အင်မတန်ခက်ခဲတဲ့အချိန်တွေဆိုတာစစ်ဌာနချုပ်ထဲမှာအလီကွင်နေခဲ့ရတဲ့လေးပတ်ကြာကာလပဲဖြစ်ပါတယ်။ဒီကာလအတော်တွေမှာကိုဟင်ကစီးစင်းနေချာချာနှိပ်စက်ခြင်းခံရပါတယ်။မိတို့တို့အခြေအနေကိုရောက်နေပြီစီးရီးယားလူကအလီကွင်ရဲ့စိတ်ဓာတ်ကိုမဖြိုခွဲနိုင်ပါဘူး။နှိပ်စက်ညံပန်းချင်းပြီးဆုံးတဲ့အခါသူတို့ကကိုဟင်ကိုအယက်သားအကျဉ်းတော်တစ်ခုကိုပို့လိုက်တယ်။အဲ့ဒီအကျဉ်းတော်ကဝါတာတွေကကိုဟင်ကိုကျန်ကျန်လန်ပြုမှုဆက်ဆံကြပေမဲ့အစ်စရီတဆေးလို့သူတို့ခေါ်တဲ့ကိုဟင်အပေါ်မှာမုန်တီးခြင်းနဲ့ရောတဲ့လေးစားမှုဖြစ်ပေါ်နေကြတယ်။သူတို့ကကိုဟင်ကိုတတ်တည်ခဲလို့တော့မှကိုရမှာနာမည်ပေးထားကြတယ်။ကိုရင်ကိုဖမ်းမိတဲ့အတွက်စီးရီးယားမိမနဲ့ယောက်ျားစုစုပေါင်း900ကျော်လောက်လည်းအပန်းခံကြရတယ်။အပန်းခံသူတွေထဲမှာဆိုရဌာနတွေကအတွင်းမှုမိန်းကလေးတွေလေးမဲတွေအလီကွင်ရဲ့အိမ်ကမှာချစ်ပြွာခင်းကြမှာပါဝင်ခဲ့ကြတဲ့တခြားမိန်းကလေးတွေလည်းပါဝင်ပါတယ်။မာရီဇာအယ်ဒင်ဂျိုဆဖ်နဲ့ရှယ်အလက်တိုလိုပုံဝူတွေလည်းထောင်ထဲကိုအသွင်းခံကြရတယ်။စီးရီးယားတံမြင်ထောင်လိုင်းအဖွဲ့ဝင်တွေကမိမိတို့ဟာအစဉ်တကြွနှိုးချနေတဲ့မျိုးချစ်တွေဖြစ်ကြောင်းထင်ပေါ်စေလိုတဲ့အတွက်သူတို့ဖမ်းဆီးခဲ့တဲ့တရှူရဲ့အကြောင်းခြေခြေပြန့်ပြန့်ပုတ်ခတ်ရေးသားပြီးသတင်းပြန့်ကြည့်ပေးကြတယ်။သို့တော်လည်းသူတို့လေတံလွှင့်နေတဲ့သူတို့ရဲ့အောင်မြင်မှုကအမှန်စစ်စစ်တရှုတူဦးတွေနဲ့အလီကွင်ဘလောက်ထိအောင်မြင်ခဲ့တာကိုသာရကပြချင်တာဖြစ်နေပါတယ်။အလီကွင်ရဲ့ကိစ္စနဲ့ပတ်သက်လို့အာရက်ကဘာမှာအဲ့ဒီအချိန်ကလူတွေရဲ့စိတ်ဝေခံစားရမှုကိုဘေရုမျိုးကအလာဖက်သတင်းစာကအခုလိုကောက်ချက်ချခဲ့တယ်။ဒမက်စကတ်ဆိုရဘွဲကမနက်ပိုင်းမှာစီဝေးထိုင်ပြီးဆုံးဖြတ်ချက်ချလိုက်တယ်။အလီကွင်ကအဲ့ဒီဆုံးဖြတ်ချက်တွေကိုညနေပိုင်းမှာတယ်လီဗျူကိုပို့လိုက်တော့တာပဲ။လမ်းနိုင်ငံကလာတဲ့အာရဗ်သတင်းစာဆရာတဦးကိုသာလေတရှုနဲ့တွေ့ဆုံမေးမြန်းခွင့်ပြုခဲ့လို့တော့သူကကိုဟာမိမိကိုပြောပြချက်ကိုအခုလိုတင်ပြခဲ့ပါတယ်ကျွန်တော်စီးရီးယားမှာလာပြီးကျွန်တော်တိုင်းပြည်အတွက်ကျွန်တော်အလုပ်လုပ်ခဲ့တာပါကျွန်တော်လူမျိုးရဲနာခဲ့ကျွန်တော်ဇနီးနဲ့ကလေးသုံးယောက်ရဲ့နောင်ရည်အတွက်အလုပ်လုပ်ခဲ့တာကျွန်တော်အစ္စရေးနိုင်ငံကိုဘယ်တော့မှအသက်စာမပေါက်ခဲ့ဘူးဆိုတာသိစေချင်ပါတယ်အစ္စရေးနိုင်ငံရဲ့ဝန်ကြီးချုပ်ကအလီကွင်ရဲ့အသက်ကိုစူးစမ်းခဲ့စေလို့တဲ့အတွက်သူတိုင်းပြည်အတွင်းရှိသတင်းစာအရေးတာတွေကိုကိုရန်ခေါ်ယူတွေ့ဆုံပြီးဒီကိစ္စကိုအရေးမကြီးသလိုခက်အုပ်ရေးသားချဖို့တောင်းပန်ခဲ့ရတယ်။အခုမြန်မာခေတ်မှာရင်ကျေးပြီးခင့်မိတဲ့နိုင်ငံတွေကတရှုကိုဘယ်တော့မှမတုံ့တင်ဖြစ်ဘူး။အများအပြားတရှုကိုတခြားတရှုတွေနဲ့လဲလေကြတယ်။ဒါမှမဟုတ်ရင်ထောင်ထဲသွင်းထားလိုက်ပြီးနည်းနည်းကြာလိုက်တိတ်တိတ်ကလေးလှုပ်ပစ်လိုက်တာပဲလို့ဝန်ကြီးချုပ်ကရှင်းလင်းပြောကြားခဲ့တယ်။အစ္စရေးနိုင်ငံကနိုင်ငံရေးနဲ့တရမန်ဆိုင်ရာနီးလန်းတွေကိုအစွမ်းကုန်အသုံးပြုပြီးတော့မှခွင့်ရရတဲ့ကိုခေတ်တွေကိုကြိုးစားခဲ့ပါတယ်။ကမ္ဘာရဲ့အမှာရောက်နေတဲ့အစ္စရေးသံအမတ်တွေကအခြားသောသံအမတ်တွေအထက်ပိုင်းကဆိုရအရာရှိတွေကုန်တယ်ကြီးတွေနဲ့နိုင်ငံအကြီးအကဲတွေကိုချင်းကပ်ပြီးစီးရီးယားတို့ကိုစူးစမ်းပြောဆိုပေးဖို့တောင်းပန်ခဲ့ကြတယ်။ကိုရင်ကိုအထူးစစ်ကုံရုံနဲ့စတင်စစ်ဆေးချမ်းသာမယ့်ရဲ့နီးလာလေးတွေဖော်ပြပါတွန်းအားတွေကလည်းများလာလေးလေးဖြစ်ပါတော့တယ်။
နိုင်ငံပေါင်းများစွာတွေကနာမည်ကြီးရှေ့နေကြီးတွေဟာကိုဟင်းရဲ့အကျိုးဆောင်ဖြစ်လိုက်ပါဆောင်ရွက်ဖို့စီးရီးယားအစိုးရကိုခန့်လန့်ခဲ့ကြတယ်။ပြင်သစ်ရှေ့နေကြီးနှစ်ဦးကကိုဟင်းရဲ့အမှုကိုကြားနာရမှာလိလာသွင်းပြတဲ့ရောက်ဖို့ဒမတ်စကတ်ကိုရောက်ရှိလာကြတယ်။ဒီနေရာတွေကဂျက်ကရစ်မာဇီရီဆိုသူကအယ်ဂျီးရီးယားနိုင်ငံလွတ်လပ်ရေးစစ်ပွဲဆင်နွှဲနေစဉ်ကမြောက်များလာစွာသောအယ်ဂျီးရီးယားမျိုးချစ်တွေကိုပြင်သစ်မှာခုံရုံးတင်စဉ်ခုခံကာကွယ်ကယ်ဆယ်ခဲ့သူဖြစ်ပါတယ်။သူကစီးရီးယားတို့ဟာအာရဗ်မလိုလားတဲ့စိတ်ဓာတ်ရှိသူဖြစ်တယ်လို့မဆွဆွဲနိုင်တဲ့ပုံကွယ်ဖြစ်ပါတယ်။ဒါပေမဲ့ခုံရုံးစတင်ဆက်စည်းတဲ့အခါအစ္စရေးတို့ကသူတို့ရဲ့တရှိကိုတရားလိမ့်မှာဖြစ်တယ်လို့မြင်လာကြတယ်။ဘာကြောင့်လဲဆိုတော့ခုံရုံးကကိုဟင်းရဲ့ဘက်ကဘသူမှအကျိုးဆောင်လိုက်ပါခွင့်မပေးလို့ပါ။ဥရောပအစိုးရတွေကတောင်းပန်မှုတွေပြုကြပြီးမဲ့မာဆွေးနယ်ပေါင်းပါတွေကိုဒီရခွင့်ကိုတက်ရောက်ခွင့်မပြုခဲ့ကြဘူး။ချီနီပူဆိုးရပြန်တဲ့ဘုံမူကြီးဒယ်လီကခုံရုံးဥက္ကဋ္ဌဖြစ်ပြီးဘုံမူကြီးဟာတွန်းကခုံရုံးအဖွဲ့ဝင်၅ဦးမှာဒုဝက်ဖြစ်ပါဝင်မယ်ဆိုတဲ့ကြေညာချက်ထွက်လာပါတယ်။ဒီပုဂ္ဂိုလ်နှစ်ဦးကမိမိတို့နာမည်ကုန်သတင်းဟာခုံရုံးဆုံးဖြတ်ချက်ပေါ်မှာမူတည်နေကြောင်းသိရှိရပါတယ်။သမရာကြီးရဲ့ကုန်သတင်းကလည်းဤနည်းနည်းနဲ့ဖြစ်ပါတယ်။ဘုံမူကြီးနှစ်ဦးကသူတို့ကိုပြပြတသားလင်းလင်းလှပြပြီးသူတို့ကိုအသုံးပြုလို့ထိတန်းလေးဝက်သတင်းတွေကိုအရယူခဲ့တဲ့လူတစ်ယောက်ကိုတတ်ညာမှုမပြုနိုင်ပါဘူး။အလီကွင်တရားမှာကထင်ရှားနေပြီ။အမှုစစ်ဆေးကြားနာခြင်းကိုတကယ်ပိတ်ပြီးပြုလုပ်ပါတယ်။တရားခွင်မှာစစ်ဆေးနေတာတွေကိုထေချာစွာနဲ့စစ်စစ်ရွေးချယ်ရိုက်ကူးပြီးမှသာရုံးမြင့်တဲ့ကြားမှာပြသတယ်။အလီကွင်ကညံ့ပန်းနေဆက်မှုတံကိုခံရတော်ညာလေမိမိစက်တွေကိုခိုင်မြဲကြောင်းပြသနိုင်ခဲ့ပါတယ်။သူကတစ်ချိန်လုံးတည်ငြိမ်အေးဆေးစွာနဲ့ရှင်းလင်းပြသစွာဖြည့်ရှင်းပြောကြားခဲ့ပါတယ်။ဘုံမူကြီးဒယ်လီနဲ့ဘုံမူကြီးဟာတွမ်တို့ကိုသိရှိပါသလားလို့မေးခွန်းကိုမေးတော့ခွေရင်ကအလွန်ထူးဆန်းအောင်ပွဲရခေါင်းလောက်အောင်မသိဘူးလို့ဖြေကြားခဲ့တယ်။သို့တော်လည်းသူကသူနာမည်ဆိုဖြစ်ခဲ့တယ်လို့သူအမှန်ဝန်ခံခဲ့တဲ့စီးရီးယားအထွတ်မြတ်များနာမည်တွေကိုထုတ်ဖော်ပြောခဲ့ပါတယ်။ထယ်လာဗီမှာမျက်လင်းချက်ရောင်ချီတန်းလေးတစ်ခုပေါ်လာပါတယ်။အလီခွေရင်ကဒီဘုံမူကြီးနှစ်ဦးနဲ့အဆက်အသွယ်ရှိခဲ့တာကိုမော့ဆက်အကြီးကြီးကသိကြတယ်။သူကဒီပုဂ္ဂိုလ်နှစ်ဦးနဲ့အပေးယူတွေလှူထားပြီးလိမ့်ပြီလား။သူတို့ကိုမိမိမသိခဲ့ဘူးလို့ဖြေခဲ့တဲ့အတွက်သူ့ရဲ့အသက်ကိုတတ်ညာမလား။ဒီယူဆကိုကိုဟင်းကိုကူညီနိုင်မယ်ဆိုတဲ့မျှော်လင့်ချက်နဲ့ဒမတ်စကတ်ကိုတောင်းရောက်ခဲ့တဲ့ပြည်သူရှိနေတဲ့ဦးကထောက်ခံခဲ့ကြတယ်။ကိုဟင်းကိုတည်တဲ့ချမှတ်သည့်တိုင်အောင်သူ့ကိုအမှန်တကယ်တပ်ပြစ်မှာမဟုတ်ဘူးလို့ပြည်သူနှစ်ဦးယုံကြည်လာအောင်စီရီးယားရှိကြီးကပြောဆိုခဲ့ကြတယ်။အလီကွင်ရဲ့အင်ကန်ကိုမကြာခဏတောင်းရောက်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးဂျော့ဆစ်ဖိုဆစီမီမြန်တို့ခေါယုံခွင့်ဝင်ဘုံမူကြီးတွေကလည်းဘလောက်ကြောက်စရာကောင်းအောင်နေတိုင်ခဲ့ကြအောင်သိတာထင်ရှားလာတယ်။မိမတွေခေါ်လာဖို့သူ့အခန်းတော်ကိုချုပ်ငှားခဲ့ပါတယ်။ဒါပေမဲ့ချုပ်သူ့အတွက်တရှုံမလုပ်ပေးခဲ့ဘူးလို့ဂျော့ဆစ်ကပြောခဲ့တယ်။အဲဒီနောက်သူကခေါယုံဥက္ကရာဘုံမူကြီးတယ်လီကိုတဲ့တဲ့ဆိုက်ကြည့်ပြီးထပ်ပြောလိုက်တယ်။ဒီအခန်းကိုအဲ့ဒီကိစ္စအတွက်သုံးခဲ့တာချုပ်ကြော်တယ်မဟုတ်ဘူးဗျ။မေလရှိရနေမှာအလီကွင်ကိုဒေတန်ချမှတ်ကြောင်ကြီးညာခဲ့တယ်။သူ့ကိုကြိုးစင်တင်ပြီးတတ်မှာဖြစ်ပါတယ်။အယ်ဒင်လိုမျိုးသူ့ရဲ့ချန်ရပါစုတွေကိုအလုတ်ချက်နဲ့ထောင်တန်း၅နှစ်ချမှတ်ခဲ့ပါတယ်။အယ်ဒင်ဆိုတာကလက်ဖတနင်မာလီဇာအယ်ဒင်ဖြစ်ပြီးတော့မှဆေးဦးစီးချုပ်အဗ်ဒူဂရီဇာအယ်ဒင်ရဲ့ဒူဖြစ်ပါတယ်။အလီကွင်ကိုကယ်တင်မှုအစွမ်းကိုစူးစမ်းကြတော့တယ်။အလီကွင်ရဲ့ဇနီးနာဒီယာကပြည်သိနိုင်ငံဆိုင်ရာစီးရီးယားတမ်မတ်ကြီးနဲ့တွေ့ဆုံပြီးအတနာခံမှုပါရစ်မြို့ကိုသွားခဲ့တယ်။တမ်မတ်ကြီးကသူနဲ့တွေ့ဖို့ညှင်းဆန်ခဲ့တယ်။ဆက်တမမြောက်ပေါ်ရမင်းကြီးပေါ်ဘယ်လ်ဂျီယံဘီမားရဲ့မေတော်ဖြစ်တဲ့မိဖုရားကြီးအလစ်ဘက်ကနေဒါဝန်ကြီးချုပ်ဒက်ဖင်ပီကကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးနဲ့အခြားလူပုဂ္ဂိုလ်တွေအသင်းအဖွဲ့ကြီးတွေကစီးရီးယားအာဏာပိုင်ကိုတန်ကြာမှုပေးဖို့တောင်းပန်ခဲ့ကြတယ်။ဖီနိုဇာရီရဲ့သာသနာပိုင်ဖြစ်တဲ့အယ်ဖက်ဒိုဗာစီယက်စ်ကတည်ရဆဲဆဲမှာပဲဘူချိုကြီးအလာဗက်စီကိုစာရေးပေးဖို့လို့ဒေဂနီလူတယောက်ရဲ့နောက်ဆုံးဆန္ဒကိုဖြည့်ဆည်းပေးတဲ့အနေနဲ့ကွန်ရင်အသက်ကိုချမ်းသာပေးဖို့တောင်းပန်ခဲ့ကြတယ်။ Israel Radio ကဖမ်းမိထားတဲ့စီးရီးယားတရှိတွေရဲ့အမိတွေကိုကြီးညာခဲ့တယ်။အလီကွင်နဲ့အဲ့ဒီတရှိတွေအားလုံးကိုလဲလှယ်ဖို့သူတို့အစင်းစင်းရှိတယ်လို့ဆိုပါတယ်ဒေါက်တာမော်ရစ်ကဆိုသူပြင်သစ်ဆရာဝန်ကြီးတူကလွန်ခဲ့တဲ့လပေါင်းနေငယ်ကပြင်သစ်နိုင်ငံမြောက်ပိုင်းမှာရှိတဲ့နွေလီမှာရှိတဲ့အမေရိကန်ဆေးရုံမှာသမ္မတအယ်လာဖက်ကိုအလွန်ခက်ခဲတဲ့ကြောက်ကခွဲစိတ်ကူးစက်မှုပြုလုပ်ပေးခဲ့တယ်။သူကစီးရီးယားသမ္မတကြီးစီကိုအခုလိုစာရေးခဲ့တယ်။သမ္မတကြီးရဲ့အသက်ကိုကျွန်တော်ကယ်ခဲ့တာကိုထောက်ထားပြီးအလီကွင်ရဲ့အသက်ကိုတတ်ညာဖို့ကျွန်တော်တောင်းပန်ပါတယ်။အရှေ့အိုးစုနိုင်ငံတွေကလည်းဒမတ်စကတ်ကိုထိုးထိုးတိတ်ချဉ်းကပ်ပြီးစံစံညင်ညင်လှုပ်ဖို့အတွက်တောင်းပန်ခဲ့တယ်။သို့တော်လည်းဒမတ်စကတ်ကတကယ်ပါလို့ရတောင်းပန်မှုကိုနားမထောင်တော့ပါ။ဗကြုတ်အလာဗက်စ်ကကိုရင်ကိုတည်တံချဖို့နောက်ဆုံးအမိန့်ပေးကန်ဒီမှာခြေထုံချတော်ဖြစ်နေခဲ့ကြအောင်သာရကတွေရှိခဲ့တယ်။ယင်ကြီးတဲ့လူသားကပ္ပရဲ့အမြင်မှာသူ့တိုင်းပြည်ရဲ့ဂုဏ်သတင်းညှို့နှွမ်းစေအောင်သူလုပ်နေတာကိုကောင်းကောင်းသိရှိပါတယ်။ဒါပေမဲ့သူကသူ့ရဲ့ပတ်ဝန်းကျင်မှာအားပြိုင်နေကြတဲ့နိုင်ငံရေးအာဆန်ပွဲခရရဲ့ရိုက်ခဲ့တဲ့တံကိုခံနေရပါတယ်။ဒီကနေ့တင်ဆက်ပေးတဲ့ဝတ္ထုလေးကိုဒီညလေးမှာခေတ္တရန်နာလိုက်ပါတယ်။ဒီကနေ့တင်ဆက်ပေးခဲ့တာကတော့စာရေးဆရာတင်နယ်မောင်ရေးသားထားတဲ့သမောဇာဆိုတဲ့ဝတ္ထုကလေးကိုအပိုင်းလေးအနေနဲ့တင်ဆက်ပေးရတာဖြစ်ပါတယ်။ Channel လေးကို Like and Subscribe လုပ်ထားပြီးပါဦး။ဘေးနားကနိုတီဘဲလေးတွေနဲ့ပေးထားပါအောင်ခင်ဗျ။ထပ်မံပြီးတင်ဆက်ပေးမယ့်နောက်ထပ်အပိုင်းဆက်တွေကိုလည်းဆက်စပ်ဆောင်ပြီးအောင်နားဆင်ပေးပါအောင်။အားလုံးအထူးပဲကျေးဇူးတင်ပါတယ်။